တာတွေကိုနားမလဲတာတွေကိုဒီနေရာမှာတွေးတက်နားလဲသဘောပေါက်လက်တွေးလှုပ်ပြန်လဲလက်ဆင့်ကန်တက်အောင်သင်ပြပေးလို့ success မောစီးပွားရေးမှာအောင်မြင်မှုတွေများစွာရရှိနေကြတဲ့ခေါင်းဆောင်တွေမြင်ဘူးကြ။အဲ့တော့ success mode နဲ့ community ကြီးတည်ထပြီးတော့ရေးချေတည်တက်ခံရနိုင်ဖို့ဆိုတော့ success mode လောက်ခံတဲ့သူတွေကကိုယ်တိုင်နဲ့တက်တဲ့ပစ္စည်းကိုကိုယ်လိုအပ်တဲ့နေရာမှာကိုယ်ရှိတဲ့နေရာမှာတော့ဝယ်ယူသုံးစွဲရင်းနဲ့ success mode စီးပွားရေးကိုစတင်ရတာဖြစ်တယ်။ဒီသဘောတရားကိုနားလည်လာပြီဆိုရင်ကိုယ်ကိုယ်၌ကလည်းဘာကြောင့်ပစ္စည်းသုံးစွဲရတယ်လဲဆိုတာကိုသိပြီးတော့ကိုယ်နောက်ဝက်ထဲကိုဝင်လာတဲ့သူတိုင်းကိုလည်းစီပွားရေးစတင်မယ်ဆိုရင်ထောက်ကုန်ပစ္စည်းသုံးစွဲတာဟာဘလောက်ကြီးအရေးပါတယ်ဆိုတာပြောပြတာဟုတ်လားဟုတ်ပါရဲ့ဒါဒီနေ့ပေါင်းချက်စတင်ရတဲ့နံပါတ်၁ချက်ဘာကြောင့်ပစ္စည်းတရားရပိုင်းလုံးပြီးသုံးစွဲရတယ်ဆိုတော့ဘောပေါက်လားရှင်ဟုတ်ပါရဲ့ဒီကလားရှင်ဒီကလားနောက်ကိုရင်150ဘလို့ဖိတ်မလိုက်ရှင်ကိုယ်တိုင်နဲ့တဲ့ပစ္စည်းကိုဝင်ပြီးတော့ပေးရမှာဖြစ်တယ်ဟုတ်လားโอเคโอเค3แจ๊สตัดจริงๆโอเคเดี๋ยวนะถ้าสไลด์ตะคู่เลยปะไปบาชิงหอบีโอเคเนาะเออ3แจ๊สตัดจริงๆเนี่ยนัมเบอร์1ชักโกตบอปอกโลน้าเลยเลยဆိုလို့ရှင် success mode ซีบွားยีมาဒီလိုမျိုး network တစ်ခုကိုတည်ဆောက်ရတာဖြစ်တယ်။ကိုတိထားရမှာက success mode စီးပွားရေးထဲမှာ300ဘတ်နဲ့အသင်းဝင်လာတဲ့သူတိုင်းစီးပွားရေးလောက်တာမဟုတ်ဘူးနော်။စားသုံးသူ80ရာခိုင်နှုန်းကိုချဖွေနိုင်ရမယ်။ဈေးရောင်းတဲ့သူ20ရာခိုင်နှုန်းရယ်စီးပွားရေးလောက်တဲ့သူ10ရာခိုင်နှုန်း။အဲ့တော့ဒီ3ဆင့်လုံးကိုကိုကချဖွေနိုင်ဖို့အတွက်မိမိကစားသုံးသူဖြစ်နေရင်ချဖွေနိုင်လားမိမိကဈေးရောင်းတဲ့သူဖြစ်နေရင်ကော3မျိုးသလုံးချဖွေနိုင်လားအဲ့တော့3မျိုးသလုံးကိုနှစ်ဝက်ထဲကိုဝင်လာဖို့ကိုကဘာဖြစ်နေဖို့လိုအပ်လဲချင်းစီးပွားရေးတမဖြစ်နေမှသာလျှင်ကိုရဲ့နှစ်ဝက်ကိုဒီလိုလူ3မျိုး3စားဝင်ရောက်လောက်ချဖွေနိုင်မှာဖြစ်တယ်အဲ့တော့ဒီနေ့စတက်အပ်ကိုဘလို့လူတွေသင်ယူရတာလဲချင်းစီးပွားရေးတမဒီထဲမှာစီးပွားရေးတမတွေပါလားစားသုံးသူတွေပါလားစေရောင်းတဲ့သူတွေပါလားโอเคပါရပြန်มาถั่วဒီเนี่ยซีบွားยีตมะတွေကိုတင်နေတင်နန်းတစ်ခုဖြစ်ပါတယ်เจซุတင်มาတယ်အထိတ်ပဲနားမလဲซีบွားยีตมะတင်อยู่ရတဲ့တင်တန်းတပပလားရှင်ซีบွားยีလုံးမဲ့သူတွေတင်อยู่ရတဲ့တင်တန်းတစ်ခုဖြစ်တယ်စားသုံးသူလုံးမဲ့သူတွေပါလားစေရောင်းသူလုံးမဲ့သူတွေပါလားเออน้าเล่ตอบีน้าเล่ตอบีโอเคซูตอเรตอเรกุดๆๆโอเคเนาะไอ้มาอ่ะแล้วดี3မျိုး3ซ้าตะลงကိုကိုယ့်ရဲ့ network แท้มาฉิลาโบมิมิก็ซีบွားยีตมาဖြစ်ရမယ်เนาะอ่ะแล้วซีซอကိုယ့်ရဲ့ကိုကซีบွားยีตมาဖြစ်ပြီဆိုရင်ကိုတိน้าเล่ตบอปောက်ท้ายามาก็ကိုตั้วပြီးเมษက်ไล่တဲ့သူတိုင်းဟာซีบွားยีမလုပ်ဘူးซ้า3သူဆိုရင်ซ้า3သူနေရာမှာท้าตัดရမယ်ဈေးရောင်းတဲ့သူတွေ့ရင်ဈေးရောင်းတဲ့နေရာမှာထားတက်ရမယ်တင်ပြတက်ရမယ်စီးပွားရေးလုပ်တဲ့သူဆိုရင်လည်းစီးပွားရေးလုပ်တဲ့နေရာမှာသူ့ကိုထားရမယ်ဒါပေမဲ့စားသုံးသူကနေပြီးတော့လည်းစီးပွားရေးသမားဖြစ်လို့ရသလိုဈေးရောင်းတဲ့သူကလည်းစီးပွားရေးသမားဖြစ်လို့ရတယ်ဥပမာလေးမသလိုက်ပြောပြပေးမယ်မသလိုက်ရဲ့ G1 မယမင်းခိုင်ကိုသိကြလားရှင်ဘာရဒူးလဲဒိုင်းမွန်မယမင်းခိုင်မယမင်းခိုင်ဟာဆိုလို့ရှင်အခုဒီရုံးရဟိုဘက်နားလေးမှာနော်လန်တလန်းမှာဆိုလို့ရှိရင် तू နေတယ်အဲ့ဒီမှာနေလာတာ तू နှစ်နှစ်ကြာကြပြီမသူလိုင်ကို तू က Facebook မှာတွေ့တယ် Facebook မှာဂျယ်ဘူးပေါ့နော်ဂျယ်ဘူးရဲ့ကဖေရဲ့မသူလိုင်ကကြော်ညာထားတော့ तू ကအဲ့ဒီဂျယ်နဲ့ကဖေနဲ့ကိုလိုချင်လို့စားသုံးသူတယောက်အနေနဲ့လာမေးတာလာမေးတော့မသူလိုင်ကအေးညီမလေးအသင်းဝင်ပြီးဝယ်ရင်တော့ဘယ်ဈေးအသင်းမဝင်ဘဲနဲ့ဝယ်ရင်တော့ဘယ်ဈေးဆိုပြီးတော့ပြောပြလိုက်တယ်ပြောပြလိုက်တော့ तू က okay ဂျယ်တဘူးလဲယူမယ်ကဖေလဲ तू ယူမယ်မစလန်ပြောတယ်ဒါဆိုရင်ညီမအိမ်နေရလိမ့်စာပေး तू ကပြောတယ်အမတို့ယုံဘယ်နာမှာရှိတာလဲကျမစိတ်ထင်ကျမမြင်ဘူးတလို့ပဲတဲ့ဒီနားလေးမှာရှိတယ်ဒါဆိုကျမယုံမှာလိုင်းဝယ်လို့ရလားတဲ့ရတယ်ညီမဘယ်နေ့လာမှာလဲဆိုပြီးတော့မစလန်အောက်မှာယုံမှာသူ့နဲ့တွေ့ပြီးတော့အသင်းဝင်ပေးတယ်ပြီးတော့သူလိုချင်တဲ့ပစ္စည်းကိုမစလန်ဝယ်ပေးလိုက်တယ်ပေါ့နော်ဝယ်ပေးပြီးတော့မှသူ့ပြန်သွားတယ်ပြန်သွားတော့မစလန်ကသူ့ကိုပြန်ပြီးတော့မှတစ်တန်းတယ်
นอนยามาเลยคาเฟ่ใจละใจเดะมาจมามยามาบีมาเนี่ยต้องบูเร่เด้ตาใจเดะปะเนาะคาเฟ่โซโลชินพี่เจ้โซโลชินเลยจมายังใจอ๋อบาจังใจด่าเลยญาม่าอ๋อคาเฟ่ฮะโซโลชินตะชาคาเฟ่นี่เนี่ยไม่ถูกเด้ตองยาได้คามาฉู่ใส่พี่รอมาอีอีเลเนี่ยพี่รอตูอ่ะตะนี่กงลั้นซ้ําเสยตะชาคาเฟ่นี่โหลမျိုးยินไม่ตองเสยอูบ่เนาะเอ๊ะตะชาไม่รู้ตูตะนี่กงเอาลุ้มๆลุ้มနိုင်เด้เจบูฮะโซโลชินเนี่ยตูอ่ะเมคอัพดิบาดิไม่เล่นตัดแต่ด้วยမျက်หน้ามาโซโลชินเจก็ขนาดกูก็ตูอ่ะโลชินไม่เล่นแม้เนี่ยไอ้เจเว้เล่นน่ะเนาะตูยังใจเด้ไอ้โหลမျိုးအဲ့တော့ဟုတ်လားဆိုပြီးတော့မှအမသူ့ကိုမေးပြီးတော့နောက်ထပ်ညီမလေးဘာတွေသုံးသိလဲမသူလိုက်မြင်တာတော့ညီမသပင်အရှိလေးနော်အဲ့တော့မသူလိုက်ညီမခေါင်းချော်ရည်ဘာအမျိုးအစားသုံးလဲဆက်ဆက်သမောမှာခေါင်းချော်ရည်ဘာရှိတယ်ဆိုပြီးတော့သူ့ပုံစံကိုမြင်လိုက်တာနဲ့မသူလိုက်သူ့ကိုဘာမေးဆက်ရမလဲဆိုတာသိသွားပြီးတော့ तू ကဒါဆိုရင်လဲသုံးကြည့်မယ်အမဆိုပြီးတော့နောက်တစ်ခေါက်ကျတော့ခေါင်းချော်ရည်လာဝယ်တယ်လာဝယ်ပြီးတော့ तू သုံးတဲ့ခါမှာအမရေးတဲ့အမတို့ရဲ့ကုမ္ပဏီမှာဂျိုင်းလိန်တောင်းရောရောင်းလာတယ်ยีมวยดิบาดิฉิลาเด้สรเอาไม่ฉิบูจ้ายเล้งน่ะจม้าตังเงินจ้าอาจ้ายอ๋อแนบเปียนโลปอเนาะจม้าเวเป้ฉินเด้สรฉิเด้ญม้าโซบิ๊ดอนาวตะคอกจ่ารอเลยเบ้เอ้ดีโลเบ้ลาเวเด้ดาบิเม้ตู้โกตินนั้นเน่ขอโลมะยะตูอะมะตะนาเปียวทาปีดาจม้าซีบวายีไม่ลุบูซาต้องตูเบ้ลุบมาเด้ดาจอมโลตู้โกซีบวายีตะมาผิดออขอโลมะยะอะร่อตูอะไอ้โลမျိုးเลมะตะนาโยเปียวปะปีดอคาจ่ารอဂျိုင်းလိန်တော့ဝယ်သွားတဲ့အခါမှာသူ့တငယ်ချင်းကအရန်ကြိုက်သွားတယ်။ကြိုက်သွားပြီးတော့ခါကျတော့ "तू ဟာအမရဲ့ကျမရောင်လို့ရှင်ဘယ်ဈေးနဲ့ရောင်ရမလဲ"တဲ့။ဟော၊စားသုံး तू ကနေ तू ဘာဖြစ်သွားလဲ။ဈေးရောင်နဲ့ तू အလိုလိုတိုးတက်သွားတာတွေ့လား။အဲစားသုံး तू ကနေဈေးရောင်နဲ့ तू ဖြစ်သွားတယ်။အုတ်ပြီဒါဆိုညီမရောင်ရင်တော့ဘယ်ဈေးညီမရောင်ချင်တယ်ဆိုလို့ရှင်တော့ဒီပစ္စည်းတစ်ခုပဲမရောင်နဲ့။ဘိုးချူကအမဝယ်ပေးလိုက်တယ်ကြော်ညာလက်ကန်းစားစောင်။နော် तू တို့ဟာထိုင်းချောင်းတက်နေတဲ့ तू ဖြစ်တဲ့အတွက်ထိုင်းစာနင်းငယ်ဖတ်တတ်တယ်။အဲ့တော့မစလားယောညီမဒီစာရွက်လေးဝယ်သွားအလကားမပေးဘူးဝယ်သွားဝယ်သွားပြီးရင်ညီမပြန်ရောင်းဟုတ်တယ်မလားဟုတ်တယ်လေစီးပွားရေးတခုသူလဲစီးပွားရေးလို့ရောင်းရောင်းကျင်လို့အမျက်လိုကျင်လို့ဈေးရောင်းကျင်တာကိုလဲစီးပွားရေးလောက်တာလေအလကားမပေးဘူးအလကားပေးလို့ချင်းတန်ဖိုးမသိဘူးဒါပေမဲ့မေတ္တာတွေစေတနာတွေတော့အလကားပေးတယ်အဲ့တော့သူ့ကိုအဲ့လိုမျိုးစေတနာထားပြီးတော့ပြောပြပေးလိုက်တဲ့အခါမှာသူကအဲ့ဒီဘိုးရှူဝါယူသွားပြီးတော့သွားရောက်နေသွားရောက်တော့ဂျိုင်းလိန်တောင်းတစ်ခုတည်းတယ်မဟုတ်ဘဲနဲ့ဖိုက်တိုဘီတွေလည်းသူရောင်းခဲ့ရတယ်ဘိုးရှူဝါလေးပဲယူသွားတယ်ပစ္စည်းမပါသွားဘူးပတ်စံတွေသူရလာတယ်ရလာတော့အမရေနောက်တစ်ပတ်ကျရင်လဲကျမနဲ့တွေ့မယ်ဆိုပြီးတော့အမသူ့ကိုတင်တန်းနေခေါ်တယ်ဝိုင်းတင်တန်းနေခေါ်တယ်ပြောပြတာပေါ့နော် Facebook ပေါ်မှာညီမလေးအမဆိုရင်ဝိုင်းပွဲသွားတာဘလို့ဘလို့စိတ်တက်ခွန်အားတွေရတယ်တဆက်ဆက်ပွဲသွားတာဘလို့စိတ်တက်ခွန်အားတွေရတယ်ဟဲညီမဘာလုပ်နေလဲလို့မေးလို့ချင်း तू တချင်းဆိုတယ်ဖုံဖုံနေမှာအဲ့တော့က TikTok စခင်မဟုတ်တော့ तू တချင်းဆိုတဲ့ခင် तू ကတချင်းဆိုတာဒါဝါဒနာပါပြီးလို့ချင်းဖုန်းဟာဆိုလို့ချင်း online ကနေပြီးတော့မှစေနာကြီးကြော်မှစမတ်ကရတာဆိုတော့သူ့ကိုဖုံးဆက်ညတိုင်းမစလိုက်ဆက်တယ်သူ့မှန် तू စီးပွားရေးလုံမလုံလုံအမသူ့နဲ့ယဉ်နီအောင်နေတယ်နော်ယဉ်နီအောင်နေပြီးတော့ကျွန်တော်ညီမလေးအားလားဘာလုပ်နေလဲဆိုတော့တချင်းဆိုနေတယ်အဲ့အဲ့လိုမျိုးပြောတယ်ဟောဟုတ်လားဘာသင်းဆိုတာလဲညီမကဘာကြိုက်တာလဲသူ့နဲ့လိုက်ဖက်အောင်ကိုနဲ့သူ့နဲ့ချိတ်ဆက်ပြီးတော့အဲ့လိုမျိုးပြောတယ်ပြီးလို့ချင်းဩအမကတော့ပြီးခဲ့တဲ့ဘက်ကဘယ်သွားလဲဆိုရင်ဝိုင်းပွဲသွားတယ်ဘာညာသူ့အကြောင်းမေးပြီးတဲ့နေရာမှာကို့အကြောင်းကိုပြောတယ်လူတွေဟာကို့အကြောင်းပဲသွားပြောနေသူတို့စိတ်မဝင်စားဘူးသူတို့အကြောင်းကိုမေးရင်တော့သူတို့ပြောချင်တယ်လေမေးတဲ့သူမှမရှိတာဟုတ်လားအဲအဲ့တော့ကိုကမေးသူများအကြောင်းကိုမျောင်းမေးတတ်တယ်နော်အဲ့တော့အဲ့လိုမျိုးမေးတဲ့ခါမှာ तू ပြောပြပြီးတော့ခါကြတော့ပြောတယောက်နဲ့တယောက်ယဉ်နှင်းမှုတွေမရသွားဘူးလားယဉ်နှင်းမှုတွေရသွားတဲ့အခါမှာမသလန်ကပြောတယ်အခုလိုမျိုးတဆက်ဆက်ပွဲကြောညာတာပေါ့နော်ကြောညာတော့မသလန်တင်နန်းထဲမှာအဲ့ဒီနေ့ကဒီနေရာမှာပဲမသလန်အရန်အားကြရတဲ့ဖိနူလိတ်ကတဆက်ဆက်လက်မှတ်ကြောညာတယ် तू မသလန်ကိုဘလို့ကြောညာလဲဆိုတော့ဒီနေ့ရဆက်ဆက်စမောစီးပွားရေးမှာငါလုံနိုင်ပါမလားငါစူးစားနိုင်ပါမလားငါအောင်မြင်နိုင်ပါမလားတွေးနေတဲ့သူတွေလက်ထောင်ပါအောင်နဲ့ထောင်လို့ရတယ်ထောင်ပါအောင် Okay အဲ့လိုမျိုးတွေးနေတယ်ဆိုလို့ရှင်တဲ့ဆက်ဆက်ပွဲကိုသွားပါတဲ့သွားပြီးလို့ပြန်လာရင်ဒီနေ့ငါလုံသင့်မလုံသင့်ငါတစ်နှစ်ကုန်မှကြောက်တယ်အချိန်နှစ်နှစ်ကုန်မှကြောက်တယ်လို့ထိုင်တွေးနေမဲ့အစားဒီတင်နန်းကိုသွားလေးလာကြည့်လို့လုံသင့်မလုံသင့်ဆုံးဖြတ်ချက်ချပြီးပြန်စူးစားရင်မိတ်ဆွေတို့အချိန်နေမကုန်ဘူးတဲ့နော် तू အဲ့လိုမျိုးပြောတယ်အဲ့တော့ကိုယ်စိတ်ထဲမှာကိုက
ลูติดยาพิเศษด้วยเฮ้ยงานลูติดลูติดกูเลสเซนตาร์บ่เนาะอะไรมิวยี่ชีเอามีบ้ามล่ะเอริมาตูเดซเซบวยลำมาจอยาไล่เด็กขาจารอมาตุนายารอปัทมาตะเขาดีลมิวเดซเซบวยเร็วตูมีอาจอยาเลยใช่ไหมมาหน้าท้องงายาสุดว่าเสจีเดลีเนาะหน้าท้องงายาเราไม่ยาใช่ไหมมาบ่อะไรพี่หนูเลิกกับเจอเลยทีนี้อะมาไอ้นามาเดซเซบลำมาไอ้ลีเดมาเชลล์อยู่เปล่าดีเดซเซบลำมาบ่เดซาวฮาร์เลยน่ะตองกวยตันเนี่ยแหละမြန်မာနိုင်ငံမှာရှိနေတဲ့သူတွေအားဆိုလို့ရှင်ဒီသက်ဆက်ဆက်ပွဲတက်ဖို့အတွက်ကိုပတ်စပို့တွေလည်းလောက်ရတယ်လေရင်ကားတွေလည်းကုန်ရတယ်သွားစရိတ်လာစရိတ်တွေလည်းရှိတယ်ပေါ့နော်အဲ့ဒီလိုမျိုးချိန်မှာတဲ့အမရဲ့အိတ်ထဲမှာတွေ့လားအမရဲ့အိတ်ထဲမှာအနီအောင်လေးအမ VIP ဝယ်တာ VIP ဆိုတာသိလားပါတယ်အထူးတန်းအထူးတန်းဟမ် VIP ဆိုတာအထူးတန်းအထူးတန်းမှာနေတဲ့သူတွေကအထူးအောင်မြင်တယ်အဲ့တော့လက်မှတ်ဝယ်ရင်ဘယ်တော့ပဲဖြစ်ဖြစ် VIP ပဲဝယ်တယ်ဘာလို့ဆိုကိုကသူများတစ်ထူးပြီးအောင်မြင်ကြတာမလို့အဲ့တော့ तू อ่ะไอ้หลูမျိုးจ่อญาไปเด้เปาะปะไปเด้2000กว่าไปอ่ะเด้ดาใบแม้เด้ไทยနိုင်ငံမှာရှိနေတဲ့သူတွေအတွက်โปรโมชั่น2500อ่ะเฮ้ยตู้โปรโมชั่นอ่ะแหละตันไล่ด่าบ่เนาะ2500ซื้อจี้เลยไม่ทันอูยังตันตัวด่าเออเปียวปะเลยเปียวปะไล่ด่าตะเช็ดคลีเว้ยไอ้เฉยมา तू อ่ะแทบเปียวได้ไอ้นี่แทบตันเนี่ยเฉ็ดกาอ่ะไอ้นี่เนี่ยมาตั้วรู้ชิงกูเต้ยะแม้เต้ขู่กั้นหาซวยเนี่ยเนาะอย่างเนี่ยมาใส่ลูกชายยิงคงเสียก้าวเนี่ย तू เปียวได้เฉ็ดหาซวยไอ้ที่ตินดั้นมาอ่ะ तू โกไดตั้วพี่တော့มาหนีแก้ไล่ด่าอคันหาซวยรู้ชิงตะญาโอ5000 6000ไปอ่ะเด้ไอ้หลูไปอ่ะเดดาใบแม้คอมมูนิตี้ไพชินนี่ก็ตบก้าวโลโกโก2500เว้ยตองเนะเดสรอกมัธนายก็ไม่ยินเบ้งโหเปลี่ยนพี่เมียนหยองไล่เดตูอ่ะเลยอ่ะป้ายอ่ะตาไฉ่เดตูเนี่ยสกาบอกได้คามาเลยอ่ะรอเฮ้งาดีๆยินเบ้งโหเปลี่ยนขอเมป้อเอ๊ะเปลี่ยนขอเมซอสายี้ตั้วเดยินเบ้งอีอาล่ะอ้ายขณะนี้จ่ายมาเนี่ยสกาบอกเมสรอกอะมาอ้าเดอ้าเดสรอกขณะนี้จ่ารอกตินนั้นแล้วพี่ออมัธนายพุ่งเสร็จไล่เดญมะเยลูญมะอะมารุผัดเผียวอเลขยี้ตั้วมาซะซะสมอคอมพานีอ่ะลูกฤอะหมายีเบ้ลูกญมะไล่ชินล่ะตัวไล่โลยาบ่มล่ะเดไล่โลยาเดไล่โลยาอ๋ออะมาหลบไปแม้ตะเกลุญมะไล่ชินเนี่ยဆိုလို့ရှင်ญมะလဲโปรโมชั่นเนี่ยยามาเนาะเอလဲကိုကလဲပြန်แท้โปรโมชั่นเนี่ยပုံမှန်လူတွေไล่လို့မရဘူးဒီနေရာမှာญมะလဲတီးတဲ့အတိုင်းပဲဖတ်ထရာလိုနေရာမျိုးမှာတဲခိုကန်ကတညကို9000 8000ပေးရတယ်အဲ့ဒီနေရာမှာညီမတင်တန်းလက်တက်ခွင့်ရတယ်တကယ်လို့ညီမတင်တန်းမတက်ရှင်တော့မှအဲ့ဒီမှာနေအကြိုက်အဲ့အကြိုက်လေသာစားစရာလဲ free နေသာတကယ်လားမားတယ်ဒါဆိုကျွန်မတငယ်ချင်းကိုလဲခေါ်မယ်ရလာတယ်ရတယ်လို့မရအောင်လားတွေ့လားကြော်ညာတယ်အော်ဘယ်လိုပြောမလဲသူ့ကိုသူ့ကိုတိုင်းတော့မှသူတို့လိုချင်တဲ့အရာကိုကကြော်ညာပေးတာလေဟုတ်ပြီလားအဲအဲ့တော့သူတို့စိတ်ထဲမှာတန်ပိုးကြီးတအားကြီးနဲ့မှဈေးကြီးနေတယ်လို့မထင်ဘူးသူတို့အတွက်တအားတန်တယ်လို့ထင်တာနော်သူတငယ်ချင်းကိုလည်းခေါ်လို့ရတယ်ခေါ်လို့ရတယ်ခေါ်လို့ရတယ်ဆိုပြီးတော့အဲ့လိုမျိုးပြောလိုက်တဲ့အခါမှာတဆက်ဆက်ပွဲကိုသွားပြီးတော့ပြန်လာတယ်ပြန်လာပြီးတော့နောက်တစ်ခါဟွိုင်းပွဲလဲလိုက်မယ်အမလည်းဖြစ်သွားရောဖြစ်သွားပြီးတော့နောက်တစ်ခါဟွိုင်းပွဲလဲသူလိုက်တယ်လိုက်လဲလိုက်ပြီးတော့အဲ့ဒီလိုမျိုးစားသုံးသူတယောက်ကနေပြီးတော့သူမေးတယ်အမကိုမဆူလိုင်းနဲ့မဆူလိုင်းတို့ကုမ္ပဏီမှာယာဒူးယူတယ်ဆိုတာပထမဦးဆုံးယာဒူးကဘာယာဒူးလဲတဲ့ဘရောင်းယာဒူးလို့မသူမယအခုဘာယာဒူးလဲတဲ့ငါကအခုဘရောင်းယာဒူးလို့သူ့ကိုပြောတော့ဒါဆိုရင်ဘရောင်းယာဒူးထက်ကြီးတဲ့ယာဒူးကဘာယာဒူးလဲစေပါယာဒူးဒါဆိုကျွန်မစေပါယူမယ်ဒီလားတဲ့တဲ့လားချက်ချင်းစားသုံးသူကနေစီးပွားရေးသမားတယောက်ဖြစ်သွားတယ်ဘာလို့လဲသူတို့ဗာသူတို့စားသုံးသူဖြစ်ချင်ပါစေစီးပွားရေးသမားတယောက်ဖြစ်အောင်လုပ်ဖို့ကဘဒုတာဝန်ရှိလဲမိမိရဲ့တာဝန်ရှိရဲ့ဒါပေမဲ့လေပထမဆုံးချိန်မှာဒီလူဟာစီးပွားရေးစိတ်ဝင်စားလို့လာသလားစပစ်စည်းကိုကြိုက်လို့လာသလားကိုခွဲခြားတတ်ရတယ်ဒါမှလည်းသူတို့ကိုတဆင့်ပြီးတဆင့်ဆွဲခေါ်လို့ရမှာသဘောပေါက်လားအဲအဲ့ဒီလိုမျိုးပထမလာမှာစေးပွားရာဒူးယူမယ်ဆိုပြီးတော့မှမသနာရလည်းပြောလိုက်တယ်ညီမယူမယ်ဆိုရင်တော့အိတ်ဇက်ကတိလည်းပေးရမယ်နော်ပြီးလို့ရှိရင်တစ်ဖက်ချမ်းမှာပြီးပြီးအမှတ်တွေလည်းချိထားပြီးသားဆိုတော့နေအိတ်ဇက်ကတိခုနှလုံးသာရအောင်ချာနေငါစေးပွားဖြစ်အောင်လုပ်ပေးမယ်ရတယ်အမလွယ်လွယ်လေးပဲတဲ့ကျမတငယ်ချင်းနေအများကြီးရှိတယ်တဲ့လုံးဝစီးပွားရေးမလုပ်ပါဘူးဆိုတော့ तू ကချက်ချင်းစေးပွားရဒူးလို့ကျင်သွားတာเนาะအဲ့ဒီကနေပြီးတော့ဒီနေ့ Diamond မယမင်းခိုင်ဆိုပြီးတော့မှဖြစ်ပေါ်လာတာပဲဖြစ်ပါတယ်အဲ့တော့ဒီလိုမယမင်းခိုင်လိုမျိုးလူတွေနှက်ဝက်ထဲမှာမရှိနိုင်ဘူးလား
ซาตองดูเล่าไปถ้าเป็นแม่เลยตูรู้มาตัวเต้เต้ได้ใช่ไหมตัวเต้ของกูเต็มยามลมยาวละบาร์เรนเต็มยามเลยดีโลเต็มนั่นนี่มาเต้ถ้าเป็นเนี่ยแต่บ่เปล่าละใช่เออดีโลสัตว์เนี่ยเจเนโอเต้เต้ชาชามาเลยละถ้าเป็นเนี่ยไอ้ดีดูเร็วบาร์เรนเต็มยามเลยเต็มยามลมยาวหนังแต่บ่เปล่าละแต่บ่เปล่าเด้อแล้วสัตว์สมศรีบ่ายมาดีเช็คเลยกูแต่บ่เปล่าเมื่อส่วนปฐมนับบัตรเช็คกูก้องก้องมุมมุมเล่าสาวนายมาพี่บาร์เลยน้องแท้สไลน์ตะคู่บาเช่นเอาไปต้องเจ้าสัตว์ตัวนี้นับบัตรเช็คไอ้ล่ะจ้ารู้ S on A ต้องพิบูลเนี่ยตัวอยู่เช่น S on A success moreลีดาชิแกรมิสุเร่ S on A เต็นนะน้อ S on A เต็นนะบะมาชิเลย S on A เต็นนะบะมาชิเลย success more success more เป็นน้ำอะไรโอเคมือโซ่มือโซ่ต่อเลยอาจารย์น้องว่ามันอะไรห้องน้ำมาไทยนี่เด้อสาวๆเจ้ากว่าเปล่าเปล่าเปล่าตัวเด็ดเวด้าชั่วๆเลยกูสิงกูแต่ success เต็นนะตัวเด็ดตัวบิดอ่ะเปล่าลาบิดอ่ะตู้อะไรอยู่มั้ยเนี่ยอัพไลน์อัพไลน์เนี่ยไอ้ S on A ဆိုတဲ့တင်နာပဲနေရာမှာရှိတာလေငါပန်ကောက်ပြန်ပြန်တက်มาတယ်အဲ့ဒီတင်နာနဲ့အခုဒီနေ့ကိုဟာ S on A တင်နာတက်နေတာမဟုတ်ဘူးလားဟုတ်တယ်โอเคဒါကိုလည်းသဘောပေါက်ရမယ်เนาะအဲ့တော့ S on A တင်နာတက်ရောက်ရခြင်းအကြောင်းရင်းဟုတ်ပြီ S on A တော့တက်ရမှာပဲသိတယ်လေဒါပေမဲ့ဘာလို့တက်ရလဲမတက်လို့မရဘူးလားဘာပြောနေကိုရဲ့မသိစိတ်ကကိုကိုကိုပြန်မေးတတ်တယ်ဟုတ်ပြီလားအဲ့ဒီခါမှာနံပါတ်1အချက်လက်များပြားလာစေရန်တဲ့အချက်လက်များပြားလာစေရန်ဆိုတဲ့အဓိပ္ပာယ်ပါလဲဆိုရင်ကိုတိတာတွေများပြားလာဖို့အတွက်ဖြစ်တယ်ကို့မှာသူများဘယ်နေရာကဘလို့ပဲမေးလိုက်မေးလိုက်ဖြေတတ်ဖို့ပြန်ဖြစ်တယ်နော်ဘယ်လိုအပိုင်းကဏ္ဍကပဲမေးမေးကိုဖြေတတ်ဖို့လိုအပ်စားတုံးသူပဲလာမေးမေးစီးပွားရေးလုပ်တဲ့သူပဲလာပေးပေးဈေးရောက်တဲ့သူပဲလာမေးမေးနော်ဆက်ဆက်သမောမှာအော်လှပတဲ့ရှိချက်ထရအချိန်လိုချင်လို့ပဲလာမင်းမင်းပတ်စံလိုချင်လို့ပဲဖြစ်ဖြစ်အသိပညာဘုသူတအတွေးခေါ်လက်ခီစသဖြင့်သူပါပဲလိုချင်လိုချင်ကိုယ့်ကိုလာမေးရင်ကိုပြန်ဖြေပြတတ်ဖို့အတွက်ဖြစ်တယ်သဘောပေါက်လားအဲ့တော့ဒီလိုမျိုးဖြေပြတတ်မှသာလျှင်ကိုယ့်အလုပ်ကြောင့်ကိုကိုကျွမ်းကျင်ပြီးပြောပြတတ်မှကိုစီမှာစီးပွားရေးလုပ်တဲ့သူတွေလာမှာမဟုတ်ဘူးလားဆက်ဆက်သမောကနင်တို့ဆက်ဆက်သမောကဘာလုံးရလဲဆိုရင်ငါလည်းမသိပါဘူးသူတို့ခေါ်လို့သွားလိုက်တာပဲသူတို့ကတော့ပြောတယ်အိတ်ဆက်ကတိပိတ်လို့ပြောတယ်ပတ်ဆိုင်ရမယ်လို့တော့ပြောတာပဲနင်လည်းငါလိုမျိုးလူချင်းလာခဲ့ငါတို့လုတ်ကြည့်ရအောင်ရမလားအဲ့လိုမျိုးအဲ့လိုမျိုးပြောပြီးခေါ်လာတဲ့သူတွေရှိလားအေးရှိတယ်တချို့ဆိုလို့ရှင်လူတွေမှအများပဲအုပ်လက်ကြီးသိမ့်လိုက်ကြီးနောက်ပြီးကြောင်လည်းပြုတ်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 ဆိုပြုတ်သွားကုန်တာဘာလို့လဲလုတ်ကြည့်ရအောင်ဘယ်စီးပွားရေးပဲဖြစ်ဖြစ်လုတ်ကြည့်ရင်မအောင်မြင်ကြည့်ဦးချင်းဖြစ်အောင်လုပ်မယ်အောင်မြင်အောင်လုပ်မယ်အောင်မြင်ဖို့အတွက်သင်ယူမယ်ဆိုမှအောင်မြင်မှာအဲ့ဒီရှက်ကိုသဘောပေါက်သွားပြီနော်ပေါက်သွားပြီဆိုရင်နံပါတ်1လူသစ်တွေသင်ယူခြင်းအားသဘောပေါက်စေရန်တဲ့အဲ့တော့မိမိသဘောပေါက်ပြီဆိုလို့ရှင်မိမိတယောက်တည်းသဘောပေါက်နေလို့ရလားမရဘူးကိုခေါ်လာတဲ့လူသစ်တွေကိုရောသဘောမပေါက်စေခြင်းဘူးလားသူတို့လာပြီးတော့မှဘာလုပ်ရမှမမသိနော်ငုံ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 နဲ့ထိုင်ပြီးတော့နင်တို့အလောက်ကဘာမှလည်းမသိဘူးဆိုပြီးတော့မှခေါ်လာရတာသူတို့ကိုယုံထီရောက်အောင်ခေါ်လာဖို့ကအချိန်မကုန်ဘူးလားဘယ်နဲ့ရက်တောင်ကုန်လဲပြောရတာတယောက်ပြီးတယောက်တချို့ဆိုလို့ချင်းဟာသွားကြိုရတာနဲ့ဟုတ်လားနော်တချို့ဆိုရင်ရက်တွေအများကြီးအချိန်နေကြာကြီးရောက်လာပြီးတော့ဘာမှမသိဘူးပြန်သွားတချို့ဆို300ဘတ်တွေနဲ့အသိဝင်ပြီးတော့ပြန်သွားကိုပါရလေကိုက300ဘတ်ပဲလိုချင်တာလားကိုရလာအဲ့ဒီ300ဘတ်ဟာမရဘူးသူတို့လည်းမရဘူးကိုလည်းမရဘူး300ဘတ်ပဲအသင်းဝင်တန်းအောင်ပြောမယ်ဆိုရင်တော့မပြောနိုင်နဲ့ဘာလို့လဲ website ထဲမှာလည်းအလုတ်ချုပ်တယ်ကုမ္ပဏီလည်းအလုတ်ချုပ်တယ်နော်ပြီးတော့သူတို့လည်းပတ်စံကုန်တယ်ကိုလည်းအလုတ်ချုပ်တယ်တရွာလုံးခေါ်ပြီး300ဘတ်တွေနဲ့အသင်းဝင်ထားပါရလဲပတ်စံဒါကိုလည်းသဘောပေါက်ရမယ်တချို့ဆိုရင်ဟာပြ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 ာနဲ့မသိရင်သူတို့ခေါ်လာတာဘလူးဒိုင်းမွန်းနေများအောင်မင်းနေလားမသိနဝတ်ထဲမှာဆိုတာပြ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 နဲ့ဟာဟာဟာတဲ့ဘောပါဝိုင်ဟောလာအကုန်လုံးကပြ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 နဲ့တရွာလုံးခေါ်ထဲထားလဲဘာမှအကျိုးမရှိဘူးဟုတ်ပြီလားသူတို့လည်းပတ်စံကုန်ရတယ်အဲ့တော့သူတို့ကိုမဝယ်စားသူတို့ဘတ်တောင်ပြည့်သေးတယ်တဘောပေါက်လားရှင်โอเคအဲ့တော့ဒီလိုမျိုးလူသစ်တွေကိုသဘောပြန်တဘောပေါက်အောင်ကိုပြန်လက်ဆင့်ကမ်းတက်ဖို့အတွက်ဖြစ်တယ်ဒီ3ချက်စတင်ခြင်းရဲ့နံပါတ်1အချက်ကိုလှုပ်ဆောင်ရခြင်းဟာဟုတ်ပြီလားကိုယ့်ရဲ့ downline တွေကိုသဘောပေါက်စေခြင်းလားမှန်ပါဘူးမြန်မြန်စီးပွားရေးအကြောင်းနားလည်စေခြင်းလားမှန်ပါဘူးအဲနားလည်စေခြင်းလေဆိုရင်မိမိကိုယ်တိုင်3ချက်စတင်ခြင်းရဲ့နံပါတ်1ချက်ကိုလုံးမရမှာပေါ့
ဟုတ်ပြီနောက်ထပ်ကကြတော့ရေချေဖွဲ့စည်းတိဆောက်ရဲနဲ့ဆက်ဆက်သမောစီးပွားရေးမှာခဏလေးပဲအောင်မြင်ခြင်းလားတလပဲပတ်စံလိုခြင်းလားတသက်လုံးလိုခြင်းလားတသက်လုံးဘလောက်လိုခြင်းလားလဲတရားလားဒီရတဘောချာတသက်လုံးဘလောက်လိုခြင်းလားလဲအကန့်တမရှိဝင်ငွေလိုခြင်းလားဟုတ်လားဟုတ်ပါဘူးအဲအဲ့တော့ရေချေတိဆောက်နိုင်ဖို့အတွက်ရေချေတိဆောက်တဲ့ဤတွေမသိဘဲနဲ့ရပါမလားမရဘူးเนาะအဲ့တော့ရေချေဖွဲ့စည်းတိဆောက်ခြင်းနဲ့ပြောပြီးတစ်ကြိမ်တစ်ခါပဲတင်တန်းတက်လို့ရလားမရဘူးဝိုင်းပွဲတစ်ခါတက်ပြီးပြီးတဆက်ဆက်တစ်ခါပဲပြီးပြီးလီစတက်တစ်ခါတက်ပြီးပြီးရပြီအဲ့လိုလားမဟုတ်ဘူးအဲအဲ့လိုလုံးရင်ရကောင်းရနိုင်တယ်တစ်ခါပေါ့ကိုကတစ်ခါတည်းလိုချင်တာမှမဟုတ်တာဒီလုံးကိုစက်တိုက်စက်တိုက်ထက်ခါထက်ခါလောက်ရမှာသဘောပေါက်လားရှင်โอเคနောက်ထပ်အချိန်အသုံးနှုန်းကိုနားလည်စေရန်နဲ့အချိန်ကိုအသုံးရှားတက်ဖို့ပေါ့เนาะအောင်မြင်မှမှန်တယ်ဆက်ဆက်သမောစီးပွားရေးမှာရေချေလောက်ရင်အောင်မြင်မယ်ဆိုတာဘာပဲဘယ်တော့လဲဘယ်တော့အောင်မြင်ချင်တာလဲနောက်9နှစ်မှနောက်10နှစ်မှသူများတကာတွေတစ်နှစ်နဲ့အောင်မြင်နေတဲ့ချိန်မှာတစ်နှစ်နဲ့ဒိုင်းမွန်ဖြစ်နေတဲ့ချိန်မှာကိုကတစ်နှစ်ပြေးဖို့အတွက်ကိုရှေ့ရမပေးရသေးဘူးတစ်နှစ်ပြေးဖို့အတွက်ကိုပလန်မရှိသေးဘူးဘရွန်ယူဖို့တွေ့လားအဲအဲ့ဒီလိုမျိုးမဖြစ်ရလေအောင်နော်မြန်မြန်ဆန်းဆန်းအောင်မြင်ဖို့အတွက်ဖြစ်တယ်ဒီနေ့နှင်းနှင်းမအောင်မြင်ခြင်းတဲ့သူနဲ့မြန်မြန်မအောင်မြင်ခြင်းတဲ့သူနှင်းနှင်းမအောင်မြင်ခြင်းတဲ့သူမပါဘူးလားပါဘူးဒီပါပါများပါသလားလို့အတားကြီးတွေနေနေကြတော့လေမသိနိုင်များမေးတာမာသွားသလားလို့ငါဖြည်းဖြည်းမအောင်မြင်ခြင်းတာ၃နှစ်မှ၅နှစ်ပဲဖြည်းဖြည်းပေါ့ဖြည်းဖြည်းပေါ့ရှိတယ်ရှိတယ်တချို့ဆိုလို့ရှင်၃နှစ်မှ၅နှစ်လုံးလို့ပြောတာငါအောင်မြင်မြန်မြန်လုံးလို့ပြောတာပါမဟုတ်လား၃နှစ်မှ၃နှစ်မှ၅နှစ်ဆိုတာဟာဖတ်နာဆိုတဲ့လင်လူကိုကိုကိုအမြဲတမ်းသင်ယူလေ့လာလေ့ကျင့်လှုပ်ဆောင်နေပြီးတော့မှ၃နှစ်မှ၅နှစ်တွင်ကိုနဝတ်ကိုရေးချေခိုင်းမအောင်တိဆောက်ခိုင်းတာ၃နှစ်မှ၅နှစ်ဘရွန်ယာဒူးယူခိုင်းတာမဟုတ်ဘူးသဘောပေါက်လွဲနေအောင်မယ်โอเคနားလည်ပြီလားရှင်ဟုတ်ပြီအဲ့တော့၃ချက်စတင်ကြီးရဲ့နံပါတ်1ရှက်မှာဘာတွေရှိလဲကြည့်ရအောင်နောက် slide တစ်ခုပါရှင်၃ချက်စတင်ကြီးရဲ့နံပါတ်1ရှက်မှာမနိုင်တော့တင်တန်းအမျိုးမျိုးရှိတယ်ဒါရေးဒီ slide မဟုတ်သေးပထမokay ကျေးဇူးတင်တယ်အဲ့တော့ဒီမှာသင်တန်းနေဆက်ဆက်စပေါ်မှာဒီလိုသင်တန်းနေရှိတယ်เนาะတချို့ဆိုလို့ရှိရင် free တက်လို့ရတဲ့သင်တန်းထုတ်ကုန်ပစ္စည်းအကြောင်း plot တဲ့အကြောင်းနေဆိုလို့ရှိရင်ပစ္စည်းတစ်ခုအကြောင်းတစ်ခုချင်းအကြောင်းစီစီကိုကိုသိပြီးကိုနားလည်ပြီးပြလဲလက်စစ်ကန်တာဖို့အတွက် free ရုံးနေမှာသင်ပြပေးတယ်ဒီရုံးကြီးမှာเนาะပြီးလို့ရှိရင်ဒီနေ့နဝတ်နဲ့ပတ်သက်ပြီးတော့ online နဲ့ပတ်သက်ပြီးတော့စီးပွားရေးလှုပ်ဆောင်နေတာဖြစ်တယ်เนาะ online မှာအဲ့တော့ online နဲ့ပတ်သက်တာတွေသင်ပြပေးတဲ့အရာတွေရှိတယ်ဒီနေရာမှာ online ပေါ်မှာ TikTok ဆောင်းနေတဲ့သူတွေရှိလားပိုက်ဆံရအောင်ဘလို့ဆော့မလဲအဲဒါတွေတင်ပြပေးနေတဲ့သူတွေစစ်တော့ဆော့တာဝါသနာပါတယ် Facebook သုံးတာဝါသနာပါတယ်ဒါပေမဲ့ပိုက်ဆံရအောင်ဘလို့လုပ်ရမလဲမသိတဲ့သူတွေဒီနေရာမှာတင်ပြပေးတယ်မတက်ရှင်လားအဲတက်ရှင်တယ်အကနေပြီးတော့ဒီမှာเนาะပြီးလို့ရှင်ဆဆောကပြောသလိုကိုယ့်ရဲ့ network ထဲမှာရောင်းအားတွေတိုးတက်လာအောင်အရောင်းတင်တန်းတို့เนาะကုမ္ပဏီကပြင်ပပေးတယ် Super League Stat တို့เนาะပြီးလို့ရှင်ခမ်းပွဲ The Success Wine Inspire เนาะဒီပွဲတွေဒီပွဲနေရာဆိုလို့ရှိရင်ဒီတင်တန်းနေရာဆိုရင်ပတ်စံပေးပြီးတက်ရတဲ့တင်တန်းနေလည်းရှိသလို free တက်ရတဲ့တင်တန်းနေလည်းရှိတယ်ပတ်စံပေးပြီးတက်ရတယ်ဆိုတာကုမ္ပဏီပိုင်ချင်ကကိုယ့်ကိုအမျက်စားပြီးပတ်စံကောက်တာမဟုတ်ဘူးလူဦးရေတွေများလာတဲ့အခါအကယ်၍ free ကဘာလို့တင်လို့ရတာလဲ free တင်နေဆိုတာကဒီလောက်လူဦးရေပဲတင်လို့ရလို့ပတ်စံပေးပြီးတက်လို့ရတဲ့တင်တန်းနေကကြတော့လူဦးရေ9000လို့1000လို့ဆိုတဲ့လူဦးရေတွေတင်ယူဖို့အတွက်အဲ့ဒီလိုနေရာမျိုးမှာကုမ္ပဏီမှာနေရာမရှိတော့နေရာမငားရအောင်လားမငားရဘူးနေရာငားတဲ့ဟာဆက်ဆက်သမောကတော့သဘောကောင်းလို့ကိုယ့်ကိုအလကားအခမဲ့တင်ပေးတယ်ဒီနေရာမှာရေကမီးကအေယာကွန်ကအကုန်ခံပြီးတော့ဟုတ်လားဒါပေမဲ့တခြားနေရာမှာကိုယ့်ကို free ပေးတင်ပေးပါမလား free မသိမပေးတင်ဘူးအဲ့တော့နေရာကငားရတယ်နော်အဲနေရာကငားရတာဖြစ်တဲ့အတွက်ကိုယ့်ကိုတက်ဆန်ကောက်တာဒါပေမဲ့လာတင်ပြပေးတဲ့သူတွေက free တင်ပေးတာလာကိုဝင်ဝင်9000တသိန်းတန်းရအောင်ဘလို့လုံးရမလဲဆိုတော့ကိုတယောက်ထဲရတင်ပေးတာလည်းမဟုတ်ဘူးအယောက်ပေါင်းပြီးမှပေါင်းစုံဒီတစ်ခေါက်တဆက်ဆက်ပွဲတက်တဲ့သူတွေဆိုရင်သိလိုက်မယ်မြန်မာနိုင်ငံကလာတယ်လေရင်နဲ့တစည်းနော်အဲအဲ့လိုတင်တန်းမျိုး
มาเนาะพี่ลูกชิ้นเอ็นสไปน์บวยเอ็นสไปน์บวยมาสูโลชิ้นเนี่ยงาลูกไหนบ้างล่ะงาลูกตาบ้างล่ะงาสัตว์เต็นไหนบ้างล่ะลูกตัววินเนี่ยดูเรื่อยๆดีเนี่ยเอ็นสไปน์บวยเส้นบ่มาแต่จีเดียบวยเดียวคลีเดียวลูกสาวไหนเนี่ยสุดาวพี่อาเบียดเนาะพี่ลูกชิ้นไฟน์บวยป้าจ้าดีเนี่ยโกหะนี่ซาดมาบัวกันเนี่ยสีบัวยี่ดมาพี่เอายงทวดเต็นอะไรป้าจ้าโกหะตุ้มยานไหนงามันเนี่ยบีตเทพี่เต็นอะไรตาลุลุ่ยเนี่ยโยโย่เจเจตัวอีตาเอาเต็มไปละฮัลโหลโกหันล็อกไอเดียวยาวลาบีโซเรียนนะผู้มาตุ้มยานก็เนี่ยหาคอสันเล่าโซบีนามะตั้งไล่ดามาบูเนี่ยหาไอพอเล่าโซบีนามะมาตั้งไล่บูตั้งไล่ลุล่ะมาตั้งไล่บูเขาเรียมละทีนี้โกเย่เล่าไก่หาโกยุ้ยเฉยท่าละเว้ยโกยุ้ยเฉยท่าเลยเล่าโกโกเจนนัดละมาเจนนั่นดีเต็นนั่นเตะมาเจนนัดเตะดูเรดีเต็นนั่นเตะโกเย่บัวโกเย่เวงเวโกเย่เนธามาแค่แค่ริพยตนาริปัสสันพยตนาเชิงพยตนามิตาจุเนตุเนกุมยาเรพยตนาดีโลพยตนาเรชินีเรตุเรหวังเบโกเตติเตนาโอเตเอริพยตนาเรโกบลูพีชินยามเลสุราโกตินาเลตบอปาลามาพิเดเนาะนอกแทสไลน์ตะคุเรดีมาโซโลชินลีสตัดเดชิเมเกสตัดเดชิเมเนาะปีโลชินอะกุโลမျိုးเทรนนิ่งบอเทรนนิ่งเตนนานเนชิเมปี้ยงทีนี้มาตั้งแต่วัย YouTube channel บดุเลยวินជីจ้ะเลยมาตั้งแต่ประสันกောက်ล่ะประสันไม่ตองหรอกเนาะวินพี่เลีล่ะบ่าข้าแม่ตวินเลีล่ะรู้ยาบ่าเด้บดุเว้ยผิดๆพงต้องนี่เนี่ยตะชั่วก็บอกได้เฉยไม่ชื่ออยู่เฉยชื่อบ่าเด้ไม่สวยโดเยโชနေได้เฉยพ่นน่ะไล่มาตุไล่ช้องไม่จี้บูช้องจี้มาจ้องลุล่ะโอเควอลโฮมโปรเจคเนาะวอลโฮมโปรเจคมาเลยลีลาโลย่าเลยเนาะဒီမှာ YouTube တဲ့မှာအဲ့တော့ဒီလိုမျိုးတွေသင်ယူလေးလာမယ်ဆိုလို့ချင်းပေးကြတဲ့ success မောစီးပွားရေးမှာအောင်မြင်တဲ့သူဖြစ်မယ်တကယ်တမ်းကျတော့အောင်မြင်ဖို့အတွက်ကိုဘာတွေသင်ယူလေးလာပြီးဘယ်အချိန်မှာသင်ယူလေးလာရမလဲဘယ်လောက်ထိသင်ယူလေးလာရမလဲမသိလို့ success ဘောမှာမအောင်မြင်ကြတာဟုတ်ပြီနော်ဟုတ် okay now slide တစ်ခုသားရေဟုတ်ပြီအဲ့တော့မနိုင်တော့ကဒီနေ့တကယ်အောင်မြင်ခြင်းလားမအောင်မြင်ဘူးခြင်းဘူးလားစစ်ဆေးလို့စစ်ဆေးကြရအောင်အောင်မြင်ခြင်းတဲ့လူတွေလက်ထောင်ပါအောင်အောင်မြင်မှုမှာငန့်ခိုင်လို့ခေါ်တယ်အောင်မြင်မှုကတောင်းဆိုတဲ့အရာရှိတယ်အောင်မြင်မှုကလူတိုင်းမရနိုင်ဘူးယုံကြည်လားယုံကြည်အောင်မြင်မှုကိုလူတိုင်းလိုချင်တယ်ဆိုတာရောယုံကြည်လားယုံကြည်အောင်မြင်မှုကလူတိုင်းလိုချင်ပါလျက်နဲ့ဘာကြောင့်လူတိုင်းမရတာလဲအောင်မြင်မှုတောင်းဆိုတဲ့အရာကိုကိုမလုံနိုင်လို့အောင်မြင်မှုတောင်းဆိုတဲ့အရာကိုကိုလုံနိုင်မယ်ဆိုလို့ချင်းဒီနေ့အောင်မြင်မှုကလည်းဩနင်းလဲငါတောင်းဆိုတဲ့အရာကိုပေးတယ်လို့ငါလည်းနင့်စီကိုလာမယ်အဲအခုဒီနေ့ယောက်ျားလေးတွေမိန်းကလေးတွေကိုချစ်တဲ့မိန်းကလေးတယောက်လိုချင်တယ်ရီးစားစကားသွားမပြောဘဲရမလားမရဘူးချစ်တယ်လို့သွားမပြောဘဲရမလားမရဘူးသူလိုချင်တာကိုပေးမှာကိုလိုချင်တဲ့ဖြေရမှာပေါ့လားအဲဒီသဘောပဲဒီသဘောပဲအောင်မြင်မှုဆိုတာလွယ်လွယ်လေးအများကြီးစဉ်းစားကြာမလို့เนาะအမ်โอเคအဲ့တော့ဒီနေရာမှာအောင်မြင်ခြင်းနဲ့မအောင်မြင်ဘူးခြင်းဘူးကြည့်ရအောင်မဟုတ်လဲတော့လီစတက်ဆိုလို့ရှိရင် line group တွေထဲမှာလည်းနားထောင်ကြတယ်ဒါပေမဲ့ဖုန်းထဲမှာနားထောင်တာနဲ့အပြင်မှာလာသင်ယူတာမတူဘူးเนาะယုံကြည်မှုခြင်းတွေမတူဘူးအဲ့တော့ကိုမေးကြည့်လိုက်ဒီနေ့အောင်မြင်မှုကတောင်းဆိုတယ်လီစတက်တပတ်ကိုတရက်နီးစက်ရာယုံကိုနဲ့နီးတဲ့ယုံပဲယုံပဲဖြစ်ဖြစ်လီစတက်မှာတပတ်ကိုတရက်လောက်တက်လို့ရလားအဲတပတ်ကိုတရက်တက်မယ်ဆိုလို့ရှင်တလောက်၄ရက်တစ်နှစ်ကို50နဲ့8ရက်လီစတက်ကိုတပတ်မှာတရက်အကယ်၍နေစာအလုံးနဲ့တွဲလုံးနေတဲ့သူဆိုလို့ရှင်လီစတက်ပဲဖြစ်ဖြစ် training ပဲဖြစ်ဖြစ် product သင်တန်းဘာပဲဖြစ်ဖြစ်ယုံမှာ free ပင်သင်ပေးတဲ့သင်တန်းကိုတပတ်တရက်လာသင်နိုင်အောင်စူးစမ်းအဲ့လိုစူးစမ်းနိုင်လားအဲဒါကတော့နေစာအလုံးနဲ့တွဲပြီးတော့စီးပွားရေးလုံးနေတဲ့သူတွေအတွက်အကယ်၍နေစာအလုံးကထွက်ထားတဲ့အခုဒီလိုလူဟောင်းနေဆိုရင်ဒီလိုမတင်နိုင်ဘူးလားတင်နိုင်ပါဘူးအဲတင်နိုင်တယ်เนาะပြီးရင်အယောင်းတင်တန်းဆိုရင်900ဘတ်သူက3လမှတစ်ချိန်ပဲရှိတယ်တစ်နှစ်ကို4ချိန်တဆက်ဆက်ဆိုလို့ရှိရင်2600ဘတ်6လမှတစ်ချိန်ပဲရှိတယ်တစ်နှစ်ကို2ချိန်အင်းစပိုင်ဆိုရင်300ဘတ်6လတစ်ချိန်တစ်နှစ်2ချိန်ဝိုင်းဆိုရင်900ဘတ်1လတစ်ချိန်တနစ်ကိုဟောပေါ့3လတစ်ချိန်တနစ်ကို4ချိန်ခမ်းတင်တန်းဆိုရင်1500ဘတ်တနစ်ကို1ချိန်အဲ့တော့အကြံရေစုစုပေါင်းဆိုလို့ချင်းစ
ซีบอยสัตว์เนี่ยลูกไก่เนี่ยดูเรื่อยด้วยส่วนเจียมเอาเช่าเสียเนี่ยเจียมแต่เนี่ยมาต้องอย่าเช่าเสียงายชีเลยก็ด้วยซีบอยลูกพ่อเอาเมียบุด้วยส่วนเช่าเสียเนี่ยเจียมเนาะสู้ๆบางคนจะไม่สู้เช่นแต่นั้นจะยังหาแต่ตองแต่ทองเนี่ยต้องอย่าแบบที่มาเต้นอยู่ได้แต่นะตาเป็นแม่มาย้อนในนาการอกกระดิบเป็นในเนี่ยเปลี่ยนเลยย้อนในเนี่ยมาดูในดีโลโลโลดีโลเต้นอยู่โลดีโลโลส่องโลสาวสาวมาดูในเต้นจะไปเนี่ยต้องเจ้าสาเต้นจริงเนี่ยนับแต่เช็ดนับแต่เช็ดด้วยนับต้องเช็ดด้วยกูโลโลดีแต่เนี่ยด้วยเนี่ยมาดีโลเต้นอยู่แม่ส่วนมองเล่นยามาโลเรือหามองเล่นยามาเลือหาเลือหาพี่ตัวพี่กูสกาลิทักกูมีเนาะเป็นเช่นโลโลมองเล่นยามาเลือกาแต่เนี่ยด้วยเนี่ยมา60เจนเต็นอยู่บีรอดีโลเต็นดันซะยี่กูกงจ้าขันในบีรอกูกูกูเปลี่ยนเต็นในเมสโซเย่แต่เนี่ยด้วยเนี่ยมาตัดเต็นไปยากูยากจะยามเลี้ยงลาชิตีจ้าลูลาแล้วมาทูทามาเนาะตีจ้าลาดีเดบะดีเดบะก็รอยาวลาบีลีสัตย์นอกตะบัดตะนิงหนุ่ยนี่จ้ะတော့ยีซาเน่ฉิ่งทาลุเออนอกตะบัดตะนิงหนุ่ยนี่จ้ะတော့ตะเงินจีนมิงลาซองหมูลุเออนอกตะบัดตะเงินตะนิงหนุ่ยจ้ะတော့ตะเงินจีนอเต้กวยนี่ลุอผ่อตั้วหลบไปอ่ะมั้ยตั้วหลบไปอ่ะนอกตะบัดบาผิดลุนอกตะบัดบาผิดลุเนาะเออซะทะเพ็ดดีโลမျိုးลูกดิหาโลจินไส้ดิရှိတဲ့အခါမှာလုံးဆောင်တိုင်းပေမဲ့လို့ဟုတ်လားလောက်ရင်လောက်ရင်နဲ့ကိုကိုကိုရလာမရလာဘူးလို့ထင်တဲ့အခါကျရင်မလောက်ရှင်တော့အဲ့တော့ပို့ပြီးတော့မှကိုကိုကိုတင်ယူရမယ့်အပိုင်းတွေဟာဆိုရင်ဒီလိုမျိုးအကျင့်ရများစွာတင်ယူမှကိုလောက်ဆောင်လို့ရလာမရဘူးဆိုတာကိုလောက်တာလွဲနေလို့လောက်တာလွဲနေတယ်မလွဲနေဘူးဆိုတာသိရအောင်တင်နန်းလာတက်မှသိမှာလေတင်နန်းမလာတက်ပဲသိပါမလားအခုဒီနေ့လူဟောင်းနေမဆုလိုက်တင်ပြပေးတဲ့သုံးချက်စတင်ခြင်းဒီနေ့သဘောပေါက်သွားတဲ့သူတွေဟေးငါစတင်လောက်ကင်တဲ့အချိန်ကမဆုလိုက်ဘယ်မှာရောက်နေလဲငါ့ကိုဒီလိုလာတင်ပေးပါလားငါတွေးတက်တာဘောဟုတ်လားဟုတ်ပါဘူးအာโอเคနောက်တစ်ချက်ဆိုအဲ့လိုမျိုးတွေးတယ်နော်မဆုလိုက်အမမဆုလိုက်အမမဆုလိုက်အခုမှလာတာနောက်ဆိုရင်အပတ်တိုင်းတွေ့မယ်โอเคလားโอเคအပတ်တိုင်းတနင်္လာနေ့တွေ့မယ်โอเคလားမှတ်ထားမယ်เนาะဒီလူတွေဟုတ်ပြီဒီလိုမျိုးတင်ယူမယ်ဆိုလို့ရှင်လဲရဲလားရှင်လဲရဲဘာလို့လဲဒိုးဘဝမှာနေစားအလုပ်ထမင်းစားရဖို့အတွက်ကိုဒီမှာရက်ပေါင်းများစွာကိုလုပ်ပြီးပြီဒီလူတွေတစ်နှစ်ပတ်လည်လုံးတစ်နှစ်ထဲလောက်ခဲ့တာလားမှန်ပါဘူးထိုင်းနိုင်ငံမှာ10နှစ်နေခဲ့တဲ့သူတွေလက်ထောင်ပါအောင်အိုးအိုးအများကြီးပဲအိုးအိုးအိုးဟိုးဟိုးအများကြီးပဲဟော10နှစ်ကျော်ဟိုးဟိုးအများကြီးပဲ10နှစ်ကျော်တွေ့လားเจ้าตะเนี่ยหา365เยอะแหละ10เนี่ยဆိုလို့ရှင်ရက်ပေါင်း3000ကျော်တော့မဟုတ်လားအကယ်၍60တရက်ကလေးသာအလုံးလုံးခဲ့မယ်ဆိုရင်တလားတသိန်းများနေဘူးလားမသိခဲ့လို့ဒီနေ့သိပြီးလုံးလုံးရမလားဟေးတော့ဒါပဲဒါပဲတော့ပြောချင်တာအဲ့တော့ဒီနေ့ဒီလိုမျိုးသင်ယူရတယ်ဆိုတာကကိုအပြင်လောကမှာကိုမတွေးတက်တာတွေကိုမသိတာတွေကိုနားမလဲတာတွေကိုဒီနေရာမှာတွေးတက်နားလဲသဘောပေါက်လက်တွေးလောက်ပြန်လဲလက်ဆင့်ကန်တက်အောင်သင်ပြပေးလို့ success မောစီးပွားရေးမှာအောင်မြင်မှုတွေများစွာရရှိနေကြတဲ့ခေါင်းဆောင်တွေမြင်ဘူးကြလားရှင့်တွေးတယ်မလားယုံကောယုံလားယုံတယ်ဟေးယုံတယ်ဆိုလို့ရှင့်တချို့ကတော့ယုံတယ်ယုံတယ်ဒါပေမဲ့သူများတော့ယုံတယ်ငါလုံးနိုင်တယ်လို့တော့မယုံသူများလုံးနိုင်တယ်ဒါပေမဲ့ငါမလုံးနိုင်ဘူးအဲအဲ့လိုမျိုးเนาะအเจ้าမလို့ယုံကြည်မှုတွေနဲ့စတင်ရမယ်အဲ့တော့ဒီ3ချက်စတင်ခြင်းနံပါတ်1ချက်ကိုသဘောပေါက်သွားပြီလားသဘောပေါက်သွားပြီโอเคဒါဆို3ချက်စတင်ခြင်းရဲ့နံပါတ်3ချက်ကိုသွားမယ်3ချက်စတင်ခြင်းရဲ့နံပါတ်3ချက်ဟာဆိုလို့ရှင့် apply နဲ့အတူပလန်ချမှတ်ပါတဲ့ဘာကြောင့်ပလန်ချမှတ်ရတယ်လဲငါကလည်းလုံးလို့ရရဲ့လေအဲ့ဒီ app line ကသူတော်မှဘာမှသိတာမဟုတ်ဘူးဟုတ်တယ်မလားသူတော်မှယုံလာတာမဟုတ်ဘူး okay အဲ့လိုမျိုးเนาะအဲ့တော့ app line နဲ့ပလန်ချမှတ်ပါเนาะ app line နဲ့ကိုရေရှည်အောင်မြင်ဖို့အတွက်တလတွင်းဝင်ငွေတွေရရှိဖို့အတွက်เนาะချမှတ်တယ်ဟုတ်ပြီဘာကြောင့်ချမှတ်ရသလဲအဖွဲ့စည်းနဲ့ပလန်ချမှတ်နိုင်ဖို့အတွက်၅ချက်ရှာဖွေခြင်းတွေလုံဆောင်တိုက်ရန်တိုင်ပင်ဆွေးနွေးရခြင်းဖြစ်တယ်တဲ့အဲ့တော့ဒီနေ့မိမိကအပြင်လောကမှာအိမ်အလုံးလုပ်တယ်ဆိုလဲကိုတယောက်တည်း
ลูกเฮียร่าฮัลล่าสัญญาลูกเด็กสุดเลยลูกยี่เด็กมีอาชีพเด็กสุดแม่ตุ้งตามวันตุ้งอยู่ก็ตามวันก็อยู่ลูกเฮียร่าฮัลโหลเนาะสุปังปีเนาะลูกตักเฮียร่ามาฮัลโหลอะไรดีเนี่ยกูเฮ้ยงาบาลูล่าเสียงเวงเวตุ้งยาร์ข่าลมโยเต็งเนี่ยตาเนี่ยมาชาในนาเลยกูจะเอาเทเบลูกอาชีพเราอู้กูจะเอาเทเบลูกตักเฮียร่าอู้ฮัลโหลทีนี้หาซะซะมอซีบวายมาเอริโลตะหยอดแทเป็นๆบั้นๆลุเสียไม่รู้อ๋อดีอภเฝอซีเนี่ยอလုံးลุตัดอ๋อเต็นไปล่ะဖြစ်တယ်อ่อมิมิโกไดงก็ยัดเล็ดติญาๆยาโบด้วยอภเฝอซีเนี่ยอလုံးลุตัดมายัดเล็ดญาๆยามาตะหยอดแทลุเนี่ยอเปญโลกมาโลเวตะละโก1000 2000 3000โกล้องไหนบลาวเวโกยามาอเกยวิงวยติ้งกะนันตังกะนันเนี่ยโลจินเนี่ยส่วนเนาะไม่ผิดมะนี่อภเฝอซีเนี่ยလုံးဆောင်ရမှာဖြစ်တယ်ဟုတ်ပြီအဖွဲစည်းနဲ့လုံးဆောင်ဖို့အတွက်ကိုမအဖွဲစည်းရဲ့အကြောင်းကိုလည်းမသိတာအပ်လိုက်မိတ်ဆက်လာတဲ့သူတွေမှာကိုလည်းရှိတယ်ကရင်လည်းပါတယ်မွန်လည်းပါတယ်ရခိုင်လည်းပါတယ်ကယားလည်းပါတယ်တဝယ်လည်းပါတယ်ကိုသိလားမသိဘူးသူတို့ရည်မှန်းချက်တွေကိုသိလားမသိဘူးသူတို့ဖြစ်ချင်တဲ့ဆန္ဒတွေကိုသိလားမသိဘူးသူတို့ရဲ့အရေးချင်းတွေကိုသိလားမသိဘူးအပ်လိုက်တွေကနေပြီးတော့မှတယောက်နဲ့တယောက်ပလန်ချပြီးတော့တယောက်နဲ့တယောက်ဆွေးနွေးတိုင်ပင် तू ကလည်းဒီလိုရာတူ तू ကလည်းဒီလိုမျိုးတူတူ तू က MC तू ကကုမ္ပဏီ तू ကပစ္စည်းစသဖြင့်လေးလာတင်ယူနေဆိုပြီးတော့ app line တွေပလန်ချပြီးတော့ကိုဘာတွေလုပ်ရမလဲဆိုတာသိလာပြီးတော့အောင်မြင်မှုတွေရလက်တွေရရှိဖို့အတွက်ဖြစ်တယ်เนาะငါးချက်ရှာဖွေခြင်းနေလုံဆောင်တက်ဖို့ဖြစ်တယ်ဆက်ဆက်သမောစီးပွားရေးမှာ3ချက်စတင်ခြင်းကိုသိထားပြီးတော့4ချက်တင်ယူပြီးပြီဆိုတာနဲ့ငါးချက်ရှာဖွေခြင်းနေအဖွဲလိုက်လုံဆောင်တက်ဖို့ဟုတ်လားအဲဒါကြောင့်မလို့ app line နဲ့တိုင်ပင်ဆွေးနွေးရတာဖြစ်တယ်โอเค apply ဆိုတာဘယ်လိုလူမျိုးကိုပြောတာလဲ apply ဆိုတာကိုယ့်ကိုမိတ်ဆက်တဲ့သူတယောက်ပဲကိုပြောတာမဟုတ်ဘူးဒီနေ့ success small စီးပွားရေးကို3ချက်စတင်ခြင်းရဲ့နံပါတ်1အချက်ကိုသဘောပေါက်ကြတဲ့သူတွေဖြစ်တယ်ဆိုရင် apply ဟာစားသုံးသူဖြစ်နေမယ်ကိုကစီးပွားရေးသမားဖြစ်နေမယ်ဆိုရင်ကော apply ကိုကိုကစောင့်နေမှာလားမစောင့်ဘူးဟုတ်တယ်เนาะဒါပေမဲ့ apply ဆိုတာဟာနီးစနစ်ထဲမှာရှိနေတဲ့သူကိုရှိမှအဖွဲစည်းနဲ့အလုံးလုံးနေတဲ့သူဟုတ်လားကိုအမြဲတမ်းကူညီပေးနိုင်တဲ့ကိုရဲ့အထက်က upline တွေကိုပြောတာကိုကိုမိတ်ဆက်တဲ့သူကဘာမှမလုပ်ဘဲနဲ့နေစာအလုံးမှာပဲလုပ်နေတယ်ငါ success ဘောမှာဝင်ငွေတလောက်ကိုတပေါင်းလိုချင်တယ် upline ဘယ်လိုလုပ်ရမလဲ तू သိနိုင်ပါမလားမသိနိုင်ဘူးအဲ့တော့အဲ့ဒီလို upline တွေနဲ့ပလန်သွားချခိုင်းတာလားမဟုတ်ဘူးမှတ်ထားရမယ်နော် upline တွေနဲ့ပလန်ချပါဆိုတာနီးစနစ်ထဲမှာရှိပြီးတော့ तू တို့ကိုယ်တိုင်အဖွဲ့စည်းနဲ့ပူပေါင်းလှုပ်ဆောင်နေတဲ့ upline ကိုပြောတာโอเคအဲ့ဒီလိုမျိုးတိုင်ပင်ဆွေးနွေးရမယ်ပြီးရင်မှန်ကန်သောလက်ဆင့်ကမ်းမှုနဲ့စတင်နိုင်ရန်တဲ့ဒီနေ့ကိုတယောက်တည်းအကုန်လုံးမသိနိုင်ဘူးဟုတ်တယ်မလားကိုမသိတဲ့အချက်ကလေးတွေကို upline တွေကိုမေးမယ်တေးကြတာကတော့ upline ဟာကိုထက်တရက်ရုံးကိုရောက်ဘူးတယ်ဆိုရင်ဘာပဲပြောပြောရုံးပဲနေရာမှာရှိတာလဲ upline မပြောပြတတ်ဘူးလားအဲ upline ဟာကိုထက်တလကြိုပြီးတော့ရောက်နေတဲ့ upline ဆိုလို့ရှိရင်တင်တန်းခန်းနာဟာဘယ်အခါမှဘာတင်တာလဲကိုမပြောပြတတ်ဘူးလားပြောပြတတ်တယ် upline ဟာကိုထက်တနှစ်ပိုရောက်နေတာဆိုလို့ရှိရင်မှိုင်းပွဲပဲနေရာမှာလုတ်တယ်ဆက်ဆက်ပွဲနေရာမှာလုတ်တယ်မပြောပြတတ်ဘူးလားပြောပြတတ်တယ်တွေ့လားနော်ကိုကိုအောင်မြင်ဖို့အတွက်ကူညီပေးတယ်အဲ့တော့မှန်ကန်တဲ့ lesson ကမ်းမှုတွေကိုတယောက်တည်းတင်မဟုတ်ဘဲနဲ့ကိုရဲ့ downline တွေကိုရောအဲ့လိုမျိုး upline တွေလမ်းပြပေးလို့မရအောင်လား upline ဆိုတာဟာလမ်းပြမြေပုံဖြစ်တယ်နော် upline ဆိုတာဟာကိုကိုအဆဆအရာရာကူညီပေးတာမဟုတ်ဘူး upline ဆိုတာလမ်းပြမြေပုံ तू လမ်းပြပေးထားပြီး16ဖို့ကဘဒုတောင်ဝင်လေမိမိတောင်ဝင်ဖြစ်တယ်တချို့ကကြတော့အဲ့လိုမဟုတ်ဘူး upline တဆဆလက်မှတ်မကြည့်ဘူးဝယ်ပေးအောင်နေ upline တောင်apply လမ်းစရိတ်မရှိဘူး apply ကားကားမရှိဘူး apply စားစရာမရှိဘူး apply နေစရာမရှိဘူးအိုးသူတို့ရဲ့ apply ဖြစ်ရတာအရင်ဘဝတုန်းကဟိုအကျွေးမကြေခဲ့တဲ့เนาะမိဘအကျွေးမကြေခဲ့တဲ့သူတွေကြာနေတာပဲဟုတ်လားအဲ့လိုဖြစ်နေတယ်ဖြစ်လာကြဖြစ်ကြလားမသိဘူးအဲเนาะ success ဘဝမှာ apply ဆိုလို့ရှိရင်သူတို့ကငါတို့အရင်ဘဝတုန်းကနင်တို့ငါ့ကိုအကျွေးချန်နေခဲ့အဲ့လိုများအောင်မေးကြလားမသိဘူးเนาะအဲဒါလေးနည်းနည်းဟာတာလေးထည့်တာဖြစ်ပါတယ်โอเคအဲ့တော့မှန်ကန်တဲ့ lesson ကမ်းမှုတွေ lesson ကမ်းနိုင်ဖို့ apply ဆိုတာလမ်းပြမေးပုံဖြစ်တယ်သူလမ်းပြထားတဲ့အတိုင်းကိုချောက်ဖို့ပဲလိုတာဟာလားကိုအနိုင်ကကိုကိုဒီလိုလေးကူညီပေးခဲ့ဘူးတာရှိလားရှင်ရှိတယ်ဆိုရင်ကျေးဇူးတင်ရမယ်เนาะအဲဒါလေးတွေကိုသဘောပေါက်ရမယ်ဟုတ်ပြီနောက်ထပ်ဆိုလို့ရှိရင်ပတ်ဝန်းကျင်နဲ့အသီးမိတ်ဆွေများမှမေးခွန်းများကိုမာရွတ်စွာမလုံးမိစေရန်ပိတ်ပင်ခြင်းနဲ့ညှင်းဆုံမှုအားချော့ကြရန်ဆိုလိုချင်တာကပ
าวินจิงสุราโกตัวไม่เสียแม่ดูเรียวเปล่าโกตัวไม่เสียแม่ดูเรียมาสโลชินดีซีบอยกูเล็กขันเนี่ยดูเนี่ยเล็กมาขันเนี่ยดูบลาปูมีอะไรเล็กขันเล็กมาขันเนี่ยดูว่าบลายากันน้องบลาเล่ามีอะไรกูยากูกูทำกูยากูเสกกูจุกกูอันเราทำปูมีอะไรฮะล่ะน้ำเลยบูตัวรถมันตีบูตัวรถดีโลเรลามันตีอยู่ท้ายบูจ้าปูนาวาเลยเนี่ยเว้ยจ้าปูนาวานาวาสุดานาเรมุงอว่านาเมาเปล่าล่ะเนาะไอ้จ้าปูนาไม่รู้เปล่ามันเข้ามาอู้ตัวรถผู้บีบีตัวรถรถผู้บีบีตัวรถนี่โน่เล่นขยามเองนี่โน่ยาขยามเองน้องดีซีไว้มาไม่รู้เนี่ยงานเล่นแกบูงานเล่นขยามบูบีบีเอ๋ล่ะเสียไอเดียตัวนี่โอ้ชิลล์งาเปล่าล่ะไม่เลยสักสมอสารลูกบีสโลชิชิดได้ตัวเด็ดบ่อยไหมชิดได้ตัวก็ชิดได้ตัวเด็ดบ่อยไหมฮัลล่ะนี่งาชิลล์เปล่าล่ะเนาะตั้งไงจีงาเกิดดีไปละงาลูกบูบีงาจะชอบส่วนจะข้ามมาตีได้ตัวเลยก็ว่าเออลาเปล่าเลยเนาะจังบูจ้าลามาตีอู้เอ้ยยามาเลยเด้อเนาะเศรษฐนาเนี่ยตอนที่ไปราบาไม่รู้ป่านเนี่ยที่เราโก้อาโก้ชงบูบีบีเด้ออะไรแล้วอามาเลยตีเช่นเนี่ยเลยตู้บลูเราลูชงเดเลยบ่เนาะเนาะอามาเลยตีเช่นเนี่ยเออตู้บลูเราลูมีอาชงเดเลยบ่เนาะอะไรมิวตู้แต่แม่ตู้ชงไงเด้อส่วนเลยตู้นั่งคนเนี่ยมันดูเลยเนาะตู้ว่าตู้กูว่ากูเขาเดิมละเอ้ยอะไรมิวตู้ยิ้มมาเจนกูยิ้มมาเจนมันดูตู้ตู้ยองจิมูกูยองจิมูตู้เต็งยูมูกูเต็งยูมูตู้โจซามูกูโจซามูตู้ยิ้มมาเจกูยิ้มมาเจตู้ไหนละมาดูไหนบูดูละมาดูละเปียงงจีฉันเอากูเปล่าบาร์เลยโอเคเนาะแล้วทีนี้ตูเนี่ยกูยิ้มมาเจเต็มตูเร่ขามาตูรู้มันเล่าไหนดูกูมันเล่าไหนเอาล่ะมาเฮาผู้เนาะแล้วทีโลมิโอเรื่องชีลาเร่ขาใจทีโลเต็นันเนี่ยยาละเจ้าพี่อ๋อตูรู้เรื่องมาเอาเมียนตัวละตาจ้องกูเอ้กูมันตีไหนล่ะโกตีไหนเนี่ยถ้าจำไม่รู้ดีโลเช็ดเด็กกูเต็นอยู่เลยหลายอย่างพี่เด็กแต่ช่วงส่วนเงี้ยสูงมือเลยเด็กตุ้มยาละกันเนี่ยเงี้ยสูงเลยขาจะรู้จักยันพี่ยามาไม่เข้ากูเข้าเดี๋ยวมั้งไม่รู้เสียงไม่รู้เนี่ยบอกไม่นั่งงานเนี่ยพี่เด็กชอบมาไฟมาบอกไอ้ลุงอยู่ไอ้ลุงอยู่เลยไม่เข้ากูบอกเนาะเงี้ยสูงเลยอ๋อตุ้มมันตีโลเงี้ยหนาเบสุดเรากูว่าตีได้ดูเลยแต่ช่วงจะรู้สิเด็กไอ้ยังไม่มาเนี่ยตัวพี่ยันตายไม่แล้วไม่เด็กไอ้ยังไม่มาเลยมาสุดไหนพี่เด็กลาน้าท่องน้าดูตัวใจไม่น้อยเอียไม่มาเนี่ยอารมณ์อยู่เลยสิเนาะอ่ะแล้วเจ้าน้าเอามีจริงเนี่ยสักเช่นนี้เปียบีดาดูเรามาขอรับพี่เด้สักเช่นนี้เปียบีเด้ดูได้กูบังกูกูบังส่งพี่บังกวนสิเด้อ่ะแล้วถ้าเกิดกูไม่มาเลยกูอยากจ่าเรือบ้านน้าเลยสิจริงเนี่ยสุขลาเก้ขลาเก้ตะขาเลยรู้ยังกันตั้งมิชิเต็มจ้าไปเลยข้ามไหมฮัลโหลเอออารมณ์อยู่แต่บอกบอกละเช่นอ่ะเราต้องเจ้าสัตว์เดินเจียนนบัดต้องเช่ากูบ้าจังเลยว่ะเลยตีละเออตีบีเราต้องเจ้าสัตว์เดินเจียนนบัดต้องเช่ากูเล่าสาวเจ้าอาพี่ปงมาสโลชิมันสุดไหนสไลน์เล็กคู่แทบไปเจเนี่ยทำไมมันสุดไหนทีนี้ลูฮาวเนี่ยพี่แต่ด้วยบอลเลยมายีบยาเจเนี่ยบอลเลยมายีบยาเจเนี่ยเส้นพี่ละปัทมาอุ้งมิมิงานี่สัตว์เนี่ยเราไปเขาเต็มละอ่ะเรามิมิงานสีพายสัตว์ลงแม่ดูพี่แต่มิมิงานนึกว่าจีจีไปใส่เจน่ะฮัลโหลมิมิงานเยชีเอาเมียนเจน่ะฮัลโหลเออมิมิเอ็นวัดเทมาทีนี้สิกว่าปลามาตินอยู่ไล่แต่เช่าอาลงวิ่งวิ่งอาลงกูไปสั่งเจน่ะฮอบีเนาะทีนี้ไม่เสียสุจีมันโลจีมูสุเรตุเรปาละสตาร์มวยเท่าสุจีมันโลจีมูสุเรตุเรปาละอัตเต้พ่วยสุจีอ๋อก้าวสองมวยเท่าสุจีอ๋อโหถ้าส่วนเอที่เราวิ่งวิ่งอากงลงยาชีอังกูบลูเรายามเลยเนาะกูยังอันไหนเนี่ยกูมาไต่เมเบเนกูตีไหนบ้างล่ะกูไม่ตีไหนบูทีนี้มาสู้ไหนแทบปูบีตีไหนเนี่ยดูฮะกูยังอัพไลน์เนี่ยแบบพี่เด้พารู้เลยมาสู้ไหนอะมาเลยยามาเลยรู้ยังแทบมาบรูชีเลยมาสู้ไหนไม่ตีไหนบูมาเลยรู้ยามาเลยรู้กูยี่เป็นเนี่ยดูฮะประตูเลยมาสู้ไหนไม่ตีไหนบูมาเลยยามาเลยรู้ยังเยี่ยชิ่งตัวเอกคอร์ดฮะบาริชีเลยมาสู้ไหนไม่ตีไหนบูมาเลยยามาเลยรู้กูก้าวซ้อมกูยี่เป็นเนี่ยดูฮะมาเลยยามาเลยดูแทบอัตแทบมาเนาะอัพไลน์รู้คอร์ดเพื่อซีกูยังเพื่อซีก้าตะเกยโจซาနေတယ်အဖွဲ့စည်းနဲ့လုံးလုံးပြီးအခုလို့တင်ယူနေတယ်ဆိုရင်အဲဒီလိုလူတွေစီမှာဒီလိုပလန်သွားချရမှာဖြစ်တယ်သဘောပေါက်လားပေါက်ပါတယ်အာโอเคအဲ့တော့မလိုက်တော့ကနှစ်လိုင်းသွားစနစ်ဖြစ်တယ်ဟုတ်လားရှင်ဟုတ်ပါတယ်လိုင်းသွားစနစ်ဖြစ်တယ်ဆက်ဆက်သမောစီပွားရေးမှာပထမအဆုံးစတင်လောက်ကင်ပြီဆိုတာနဲ့အပြင်လိုင်းအတွင်းလိုင်းဆိုပြီးတော့နှစ်လိုင်းရှိတယ်အပြင်လိုင်းဆိုလို့ရှိရင်မိမိရဲ့ app line ပေါ့နော်မာမိမိရဲ့ app lineရက်ကလည်းပူလိုက်တာ
ดาราสิทวีโดเนี่ยอมโยดอเลยนี่มาโอเคเนาะแอปไลน์เนาะแอปไลน์เนี่ยตะไลน์เนี่ยจ่าได้เป๊ะป่ะเนาะอุ้มมาแอปไลน์อ่ะဒီဘက်မှာဆိုလို့ရှိရင် online ပြစ်ချလိုက်တဲ့သူဒီဘက်ထဲမှာအဲဆိုတော့ဒါကိုကအတွင်းအပြင်ဆိုတာဘယ်လိုမျိုးလဲကိုသိထားရမယ်เนาะဒီဘက်မှာဆိုလို့ရှိရင်ဒါအပြင်ဘက်လို့ခေါ်တယ်ဒီဘက်ကိုအတွင်းဘက်လို့ခေါ်တယ်အတွင်းအပြင်အနည်းဘက်အများဘက်လို့တော့သုံးလို့မရဘူးဘာလို့လဲဆိုတော့တခါတလေမှာဒီဘက်ကနဲလဲဒီဘက်ကမြားဘယ်ကမြားဘယ်ညာကနဲဘယ်ညာဘက်ကနဲဘယ်ဘက်ကမြားလတိုင်းလတိုင်းမတူဘူးဖြစ်တာဒါကြောင့်မလို့အတွင်းအပြင်ပဲမှတ်ထားလိုက်ဟုတ်ပြီလားအတွင်းအပြင်အဲ့တော့မန္တလေးတို့ကပထမအဦးဆုံးစီးပွားရေးစတင်လောက်ကင်တဲ့သူတွေဆိုလို့ချင်းအပြင်ဘက်ကိုပထမအဦးဆုံး3ရောင်းအရင်မိတ်ဆက်ချတယ်။ဘာလို့3ရောင်းချတာလဲသိလား။သိချင်းလား။ကို3ရောင်းချလိုက်တယ်။ဘယ်သူကစား3သူဖြစ်မလဲဘယ်သူကစီဈေးရောင်းသူဖြစ်မလဲဘယ်သူကစီးပွားရေးသမားလုပ်မလဲကိုသိနိုင်လား။ကိုမသိနိုင်ဘူးအဲ့တော့တခါတည်း3ရောင်းချတဲ့အခါမှာဟောစား3သူတယောက်ဈေးရောင်းသူတယောက်စီးပွားရေးလုပ်တဲ့သူတယောက်မကောင်းလား။ပေါ်ပြီးတော့ကောင်းတာကအကုန်လုံးစီးပွားရေးသမားလုပ်တဲ့သူဆိုရင်ပုံမီမကောင်းလားဒါပေမဲ့ကိုမသိဘူးလေသူစီးပွားရေးလုပ်မယ်မလုပ်ဘူးဆိုတာဟုတ်လားအဲ့တော့တယောက်ထဲချထားပြီးတော့ပထမဦးဆုံးတယောက်လာချထားတဲ့ဒီလူကသွားတိုက်စေးတပူးတလားဝယ်နောက်လာကြတော့လုံးဝလေးတပူးဝယ်နောက်လာကြတော့ခေါင်းချော်လေးတပူးကိုဘယ်တော့တက်နိုင်လဲသဘောပေါက်လားအဲအားကြောင့်မလို့ဒီနေ့ရေချေသွားနိုင်ဖို့အတွက်ကိုဒီလိုမျိုးလေးချရတာဖြစ်တယ်ဟုတ်ပြီဘာကြောင့်အပြင်မှာချရသလဲတခါတလေမှာမိမိဒီနေ့မိမိအားလုံးပေါ့နော်အိစက်ကတိပိတ်ပြီးပျောက်သွားကြတဲ့သူတွေကိုမြင်ဘူးကြလားအိစက်ကတိပိတ်ချက်ရပိတ်ပြီးတော့သူတို့စူးစမ်းမယ်ပြောပြီးပျောက်သွားကြတဲ့သူတွေအဲ့တော့ဒီလူတွေဟာစူးစမ်းမလားမစူးစမ်းမလားကိုမသိနိုင်သေးဘူးကိုမသိနိုင်သေးတဲ့အတွက်အပြင်မှာချရခြင်းဖြစ်တယ်နော်အကယ်၍ကိုရဲ့ဒေါင်းလဲဆိုပါစို့နော်မလှန်တော့ဒီလိုချရတဲ့အကြောင်းရင်းဟာဆိုဒီလူဟာမိတ်ဆွေစတက်အပ်တဲ့နန်းတက်မလားနော်ဘယ်တင်တန်းနေတက်မလဲလဲမသိနိုင်သေးဘူးဒါပေမဲ့ तू ကအရင်ဦးဆုံးပတ်စံလိုချင်လို့ဆိုပြီးတော့မိတ်ဆက်ချတယ်မိတ်ဆက်ချတဲ့အခါမှာသူ့ကိုအပြင်ဘက်ချပေးခြင်းအပြင်ဒီလူသဘောမပေါက်နားမလည်သေးခင်ဥပမာ तू ဟာစားသုံးသူဖြစ်နေထွက်သွားခဲ့ရင်အကြောင်းမျိုးမျိုးကြောင့်ဆိုအပ်လိုင်းစင်ကူညီပေးလို့မရဘူးလားအပ်လိုင်းစင်ပြီးတော့ကူညီပေးလို့ရတယ်ဘလို့ကူညီပေးလို့ရလဲအပ်လိုင်းနောက်ထပ်မိတ်ဆက်တဲ့သူတွေတို့အောက်မှာချပေးလို့မရဘူးလားချပေးလို့မရဘူးလားဟောကိုရဲ့ဒေါင်းလိုင်းတွေကိုမြန်မြန်ဆန်းဆန်းကိုမလုတ်တက်သေးတဲ့အချိန်မှာအပ်လိုင်းတွေကူညီပေးနိုင်ဖို့အပြင်မှာချတာသဘောပေါက်လားရှင်ဒီနေ့ဒီအကြောင်းအရာကိုမတ်စုလိုက်ပြောမှသိပါတယ်ဆိုတဲ့သူလေးတွေလက်ထောင်ပါဦးโอเคဒီနေ့သိပြီဆိုရင်ကိုဒေါင်းလိုင်းတွေကိုဘာကြောင့်အပြင်မှာချရလဲတချို့ကြတော့အဲ့လိုမဟုတ်ဘူးအပြင်မှာတယောက်အသွင်းမှာတယောက်အပြင်မှာတယောက်အသွင်းမှာတယောက်ဟောလားအဲ့လိုမျိုးဆိုလို့ရှင်ဟုတ်ပြီအပြင်မှာတယောက်ချလိုက်အခုအတွင်းမှာတယောက်ချလိုက်တဘောကဒီလူကလည်းမလုပ်ဘူးထွက်သွားဒီလူလေးဟာတယောက်ထဲလေးဖြစ်နေတယ်အထဲမှာဖလန်မရှိဘူးတဘောပေါက်လားမှန်ပါတယ်ကိုကလည်းဘာမှမတင်ပြတတ်သေးဘူးကိုကလည်းနားမလည်သေးဘူးဟုတ်လားဟုတ်တယ်အဲပြီးလို့ရှင်တချို့ဆိုလို့ရှင်ဒီလူလေးတွေထွက်သွားထွက်သွားထွက်သွားကြတယ်ဘယ်သူမှလည်းလာပြီးစင်းကူညီပြီးလို့မရအောင်ဒီမှာကျတော့ apply တယောက်ထဲဟုတ်ပါမလားအပေါ်မှာ apply စစ်စစ်တွေမရှိဘူးလားအဲ့တော့ဒီနေ့အဖွဲ့စည်းကောင်းကောင်း upline များများအောင်မြင်သူများများကိုယ့်အပေါ်မှာရှိနေတာကိုယ်အောင်မြင်ဖို့အတွက်ပဲဖြစ်တယ်။သဘောပေါက်လား။တချို့နားမလည်တဲ့သူတွေကပြောတယ်မသိတဲ့သူတွေကပြောတယ်သူတို့တွေအောင်မြင်နေပြီနင်တို့အခုမှဝင်လာတယ်နင်တို့လောက်တာသူတို့အမှတ်တက်မှာမဟုတ်ပါဘူး။အပေါ်မှာအောင်မြင်သူတွေများများရှိနေလေလေကိုယ့်အတွက်ကြိုးရှိလေလေပဲ။ဟုတ်လားအောင်မြင်သူတွေများများရှိနေနေလေကုမ္ပဏီပစ္စည်းဈေးကွက် MC ဆိုပြီးတော့ group ထဲမှာများများပြောပြလေလေကိုယ့်အတွက်ကြိုးမရှိဘူးလားရှိတယ်တွေးလားအပြင်လောကတွေ့တဲ့သူနဲ့ဒီနေ့သင်တန်းတက်တဲ့သူနဲ့တူလားမတူဘူးမတူလို့လည်းရလက်မတူလား Okay အဲ့တော့ဒီနေရာမှာကိုကနေပြီးတော့ဟောအတွင်းဘက်ထဲမှာလူမိတ်ဆက်နောက်ထပ်ဒီနေရာမှာ3ယောက်ချပြီးပြီဆိုလို့ရှင်နောက်ထပ်3ယောက်ကိုမိတ်ဆက်မယ်ဆိုရင်ဒီနေရာမှာကိုချမယ်3ယောက်တပလိုင်းနဲ့ရှင်ဆက်ရတယ်လို့ပြောတာမဟုတ်ဘူးဒါမဲ့မတ်နိုင်တော့ကနက်ဝက်ကိုမြန်မြန်ကြီးထွားကျင်တာလေကိုမိတ်ဆက်တာကြာနေစဉ်းစားကြည့်မယ်နော်မိမိမိတ်ဆက်ချတယ်တလတယောက်နောက်လတယောက်နောက်လတယောက်3လလောက်နေတော့3ယောက်ဒါပေမဲ့3လလောက်နေတော့ဒီလူကကိုအောက်ကိုငုံကြည့်လဲဘာလို့မှမရှိဟုတ်တယ်မလားငါအပလိုင်းရလဲဘာမှမတင်ပြပေးရုံကလည်းမလာတင်တန်းကလည်းမသွားဆိုတော့ဒီလူကလည်းငါလဲပြောက်ငါလဲပြောက်ငါလဲပြောက်ပြောက်ကုန်တာ
อแกยวมิมิดาเมียนๆซันๆไม่เสร็จ3อย่างเนาะตะยะอตวินเนี่ยมาเว้ยพี่ๆตะบัดอตวินเนี่ยมาเว้ยพี่ชาไหนเนี่ยส่วนดีหลูไม่เลิกเลยดีหลูเลิกเลยดีหลูไม่เลิกเลยดีหลูเลิกเลยฮ้อดีหลูเลิกตาผิดแต่ด้วยดีหลูอ่ะนี่พี่รอมานอกแท้ตั้วพี่รอโกหลูမျိုးดีหลูสแตทอะตุตุตินนั้นตัดเลยนอกตะคาจ่ายญาติเลสแตทอะตินนั้นโดอตั้วตัดยะออนเนาะลีสแตทดิกรุ๊ปเดิมมาหน้าท่องเนยงมาแลลีสแตทก็ตะนินลานี่ไรไม่สุไหนลุบไปเหมเด้ตะนินลานี่มาลีสแตทตัดพี่รอสแตทอะตั้วตัดเหมตั้วตัดพี่รอตะบอปอกตั้วพี่ဆိုလို့ရှင်ตูก็နေพี่รอมาเปลี่ยนพี่รอ3ยောက်ไม่เสร็จชะเหมตะบอตูก็နေพี่รอ3ยောက်ไม่เสร็จชะเหมตื้อล่ะกูนวะไม่จี้ตั้วอูล่ะကိုမိတ်ဆက်ဆရာမလို့ပဲနဲ့သူတို့တွေမလောက်သွားဘူးလားနှစ်လိုင်းသွားစနစ်တီဆောက်တာဟုတ်တယ်မလားကိုလောက်ဆရာမလို့ပဲနဲ့ကိုသူတို့မြန်မြန်ဆန်ဆန်ရသွားမယ်အဲ့ဒီမှာ app line ကလည်းအတူတူ app line ရေတို့အတူတူသွားတက်ရအောင်သွားတင်ယူရအောင်ပြောလို့ app line ကလည်းမိတ်ဆက်ချပြီးတော့ချမယ်ဆိုရင်ဟောမတိုးလာဘူးလားနောက်တစ်ပတ်ကျတော့ဒီလူတွေကိုပါသင်တန်းခေါ်လာရင်သူတို့လည်းမလောက်တက်ဘူးလားတွေးလားမြန်မြန်ဆန်ဆန် network အဲ့တော့ကိုကဒီနေရာမှာကြာနေလို့ရလားရှင်ဒီနေရာမှာကြာနေရင်တယောက်နောက်တလားတယောက်ရတယောက်ရတယောက်ပြောက်တယောက်ရတယောက်ပြောက်အဲ့လိုတွေဖြစ်ကုန်တာဒါကြောင့်မလို့ကိုကြာနေလို့ကိုနဝတ်ဟာတဖြည်းဖြည်းနဲ့ချစားလာတလိုမျိုးလိုက်စားလိုက်စားပြီးတော့ပြောက်သွားတာဖြစ်တယ်အဲ့တော့ကိုကြာနေလို့ရဦးဆိုတာသဘောပေါက်ပြီလားသဘောပေါက်ပြီအကနေပြီးတော့ဒီဘက်ထဲမှာကိုချလို့ရပြီဒီဘက်ထဲမှာရပြီဆိုလို့ချင်းပေးကြတဲ့ဒီလိုမျိုးချရင်ဒီလတလထဲမှာဒီလိုပုံစံမျိုးချလို့ကိုရဲ့ downline တွေကို list တက် group ထဲမှာလဲနားထောင်မယ်ဒီနေ့သင်တန်းတွေကိုလဲခေါ်နိုင်မယ်ဆိုဒီတလအတွင်းထဲမှာတသောင်းဘတ်ဝင်းတင်ရရှိနိုင်တယ်ချင်အရင်တော့ဆိုရင်မဆုလိုက်တော့ကဘယ်တယောက်ညာတယောက် G1 G2 နဲ့ဆိုပြီးတော့သွားတယ်ဒါမင်းအဲ့လိုမျိုးသင်ပေးလိုက်ခြင်းအပြင်သူတို့တွေကိုမြန်မြန်လှုပ်ပြီးတော့မြန်မြန်ရပြီးတော့ဘယ်လိုပြောမလဲအရေးရှိမတက်လာစေဘူးနော်ရေချေမှာမအောင်မြင်စေဘူးဒါကြောင့်မလို့ဒီနေ့မဆိုင်လို့ဒီလိုပုံစံမျိုးနဲ့ရေချေသွားလို့ရအောင်တခါတည်းတင်ပြပေးခြင်းဖြစ်တယ်နော်အဲသဘောပေါက်ပြီလားအဲ့တော့ခွေတလအတွင်းထဲမှာတထောင်ပတ်ဝင်ငွေရရှိမယ်ဆိုလို့ချင်းဒီနေ့မိတ်ဆက်စုကြီးဘယ်လောက်ရမလဲအခုမိမိကဒီလူတွေကိုမိတ်ဆက်လိုက်တယ်ပေါ့ A B C သဘောကဟုတ်တယ်နော်အဲကိုရဲ့ G1 G2 တွေအော် sorry ကိုရဲ့ G1 နေနော်သူတို့ရနာမည်က A B C D စားသဖြင့်ဒီလိုမျိုးတွေကိုမိတ်ဆက်လိုက်ရှင်အားဖြင့်မိတ်ဆက်စုကြီးဆိုလို့ရှိရင်ပထမဦးဆုံးထဲမှာတချို့ကပြောတယ်သူတို့ကိုတဲ့ဘာကြောင့်အတွင်းပတ်ထဲချပေးတာလဲဆိုရင်မြန်မြန်ပတ်ဆံရစေခြင်းလို့တဲ့အပြင်မှာချရင်ရောပတ်ဆံမရနိုင်ဘူးလားရနိုင်တယ်အကယ်၍သူအိတ်ဆက်ကတိပိတ်တယ်ဆိုလို့ရှိရင်မိမိကလည်းပဲအိတ်ဆက်ကတိဖြစ်ပြီးသားဖြစ်လို့ဘယ်လောက်ရမလဲမရဒီတယောက်အိတ်ဆက်ကတိအတူတူပိတ်မယ်ဆိုရင်ကောဒီတယောက်ကောအဲ့တော့ဒီလအတွင်းထဲမှာပတ်စံဘယ်လောက်ရမလဲရှင်ဘယ်လောက်ရမလဲတွေးလားတချို့ကပြောတယ်ဘာကြောင့်အတွင်းဘက်ထဲနဲ့ဘယ်တယောက်ညာတယောက်ချလဲဆိုရင်သူတို့ downline တွေကိုမြန်မြန်ပတ်စံရစေခြင်းလို့တဲ့မြန်မြန်ပတ်စံရစေခြင်းတော့မှန်တယ်သူတို့ downline မှာမတွေးတက်သေးတာဟုတ်တယ်မလားနားမလဲသေးတာအဲ့တော့ဒီလိုလေးချပေးလိုက်ရင်ရောသူမရဘူးလားအဲ့တော့သူ့ကိုကိုပြောပြပေးမယ်ဟောပထမလမှာမိတ်ဆက်စုကြီးရပြီနော်ဒုတိယလမှာအသင်းဖွဲ့စုကြီးအော်စတားမွေးထုံးစုကြီးရဲ့အသင်းဖွဲ့စုကြီးရဲ့ရအောင်လုပ်ပေးမယ်ဆိုပြီးတော့နှစ်လအတွင်းထဲမှာဘရွန်ယူလို့ရောမရနိုင်ဘူးလားရနိုင်တယ်ဘာပဲဖြစ်ဖြစ်ဒီလိုပုံစံမျိုးဟာရေရှည်သွားလို့ရတာဖြစ်လို့မိတ်ဆက်ချတဲ့အခါမှာခေါ်လာပြီးတော့ network တွေတိဆောက်တဲ့အခါမှာမှန်မှန်ကန်ကန်တိဆောက်နိုင်မှရေရှည်သွားလို့ရမယ်မဆနိုင်ဘာကြောင့်ဒီအရာကိုအသေးစိတ်ဘောမှဆွဲပြီးသင်ပြပေးခြင်းတလဲဆိုတော့မဆနိုင်လို့စလုပ်တဲ့အချိန်တုန်းကဒါတွေကိုသဘောမပေါက်နားမလည်ခဲ့လို့တစ်ဖက်ချလိုက်တစ်ဖက်ပြောက်လိုက်တစ်ဖက်ချလိုက်တစ်ဖက်ပြောက်လိုက်နဲ့အချိန်တွေကြာခဲ့တာအဲ့တော့မဆနိုင်လို့လို့အချိန်တွေမကြာရလေအောင်ကိုလှုပ်ခဲတဲ့အမားတွေကနေပြီးမောင်လေးညီမလေးတို့ကိုရေရှည်အောင်မြင်နိုင်ဖို့အတွက်ဒီနေ့သုံးချက်စတင်ခြင်းရဲ့နော်အာနံပါတ်3အချက်ဖြစ်တဲ့ဒီဘာကြောင့်ကိုယ့်ရဲ့ app line တွေနဲ့တိုင်ပင်ဆွေးနွေးပလန်ချသင့်တယ်လဲမှန်မှန်ကန်ကန်ရေချေသွားနိုင်ဖို့เนาะဒါရောက်ပြီးတော့ပြောပြပေးတာဖြစ်တယ်အဲ့တော့ဒီနေ့ဒီထဲမှာ app line ဆိုတဲ့သူတွေရောမပါဘူးလားမပါဘူးကိုယ့်ရဲ့ downline တွေကိုဒီနေ့မဆက်နိုင်သင်ပြပေးတဲ့3 step စတင်ခြင်းနဲ့ပြန်ပြီးသင်ပြပေးလို့မရဘူးလားမရ
ยาเด้โอเคเออดีเนี่ยฮะมาจะไหนต้องจะสั่นจริงลายเอาไปรอเปียวปะไปเลยเตยใจชิมปะไปราဖြစ်ပါတယ်နောက်အပတ်တွေနောက်ပတ်တွေမှာလည်းပဲဒီနေ့မိတ်ဆက်3ယောက်ခေါ်လာနိုင်တဲ့သူတွေနောက်အပတ်မှာအဲ့ဒီသူတွေကိုစတက်အပ်မတ်လိုက်နဲ့အတူလာရောက်တင်ယူပါလို့ပြောရင်ဒီ၄လပိုင်းထဲမှာကိုခတ်မှန်းထားတဲ့ယာတူရရှိစေမယ်ချင်မကောင်းလားကိုပြောစရာဘလို့ပဲနဲ့မတ်လိုက်အပတ်တိုင်းလာတင်ပေးမယ်မကောင်းလားเมื่อไหร่แลตื่นជីไล่มั้ย3บัดละเนาะตะเกยยะแลยะไม่ยะสร้างជីมั้ยยะแลยะได้ส่วนเสร็จตื่นไปมั้ยยะแลไม่ยะอูส่วนเนาะบ๊ายบายบําบอยงมาไปตรีจ้องมาป้อเนาะโอเคอศีพีล่ะบลูอศีพีล่ะแลตื่นไปล่ะอศีพีล่ะไม่ตื่นไปล่ะอศีพีล่ะเมื่อไหร่เนี่ยปัญญาตื่นจริงๆสุดเลยเล่าท่องมาอ๋อนาวบัดดีแท้หลูเยมะลาบาเสมเลยโลอามะขันไหนล่ะไม่ได้เอ้ยมะลาได้เเม่โกตองไลน์นี่ปามเลยโลอามะขันไหนล่ะโอเคအဲ့တော့ကိုတွေဟာဆက်ဆက်စမောစီပွားရေးလုပ်နေတဲ့သူတွေဖြစ်တဲ့အတွက်ပြန်ပြီးတော့မျှဝေရမယ်နောက်ထပ်၄ချက်သင်ယူ၅ချက်၆ဖွေ၆ချက်ခေါင်းဆောင်ဆိုတဲ့အချက်အလက်တွေကိုလည်းကိုယ့်ရဲ့ app line တွေနဲ့ပြန်လည်သင်ယူရင်ဆက်ဆက်စမောမှာရေးချင်အောင်မြင်ကြပါစေလို့ဆုတောင်းပေးတဲ့ MC ချောချောလေးကိုဖိတ်ခေါ်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်